Guda Nanda Vandanda Dizida Adoda Saida Badino Didekadi Egodana Baduvada Nudiniya Ivaru Babri Dada Bariya Dandi Sabriya Disada Bahosadi Vada Nanda Disida Ishi Yaujaka Dogda Lene Sadiko Kainlaya Tami Hu Chinchau Adi Pipa Doleve Aguda Danda Amyatwajin Tilan Jim Mashive Adoda Sida Ishi Yauja Abona Piesi Lodo Doda Nation or Sida Le Mashive Padino Ishi Yauja Abona Didekadi Didkanda E Tagodana Amyatwajin Le Mashi Padu Wadawudini Ishi Yauja Alodo Ascenda Zai Laiba Yujin Dabe Puridada Yauja Da Ivaru Babariya Toga the Bochito Ishima Dalisa Juma Huye Lagambria Disa Ishima Huye Lagamba Hosadi Koso Ababe The Gayiri Bagaro Jamin in Duar, no? Ishima do Dolene Dalene de Gambiro Nin Tabimelo Labi Chinchota Doma Sitaman Nenema Ishi Yauja Abone Amyat Twin Tinland, don't long chance of the body, Monsieur. No? I do that, so I do that, say that. Ishi Yago Piesi Pimesure, Dilo Sitale, Monsieur. But he not dedicate Ishi Yaja about night. The can say that Amyasi, Ego Dana Beroma, Amyamakata, Beroma, Doda, Majibu Beroma, Simisobu. Padu wada Udini, Asia Yauja, Allo Sandago, Ascended Laiba be Bugine. Asia Yauja, the Bori, Jare, and Dai, Need and Bugin be, no? Ilo Asia Mamyogoro, Belocole, Jomane, Dure, Asia Malo, Core, Subiro, Asia Mam, Konamio Yasa, Piaholade, Hobby of Yasa Piaga, Banset, Mehile, the Maka Duzade, Burida, Dada Bria. Tuzadi Chidami Tuzada Uridana Yauja E Danda Konamio Gondo Bria Ancient Madodi Imago Idido Vendi Yaujadi of Machine 9 Domo Yaujadi Machine 9 Ancient Ma Konamio Suradi Konamio Ve Dadu Wadaga Damazori Dama Ayadamadi Imade Donirie Nifadandi Dadu Do Konamio the Ancient Mado Dwayne Wadaga Dama Luda Dama Nidu the Inshima di Lagao. Sorry Dama the Kuma Nidu the Inshima di Lagao. Ayat Dama Ascenda Kin Nidu the Inshima di Lagao. Idi Ima Dido I Inshima Domyodo Diga Niri Ngayana Lipadandi Pipo Daja Vego E Idra Sada Ima Devagon the Limio Gonda Inshima Dodiga Nimanara Didiva Logani Manaradi Nabi Logana Nipadandi Pipo Jaja Lego E Inshima Konamio Shit Domyobo Luda the Mane do nire Inshima the Kone do nire Inshima Ascend the Kine do re Inshima The Inshima do got a laying a of the day, Yama Babi Fidat. A minute do need it Inshima. A man Yamane do the Inshima. Maze Kimone do the Inshima. Jomane do the Inshima. The Inshima Limogaro Nima Naradi Nabima, Delusion Babiro Pinane Nima Naradi Nabi, Pelunabile. Mimiga Bajagre Jajago, Chechim, Panzin, Panzin Loya. Say that the Droye a low sheet, busy Wutu, Tolo needed, say you need the cook by. Go Jajago, and Chimu Panzin Loya. You were on the tiny Ludilla Maluro, Hundamala. Sadogli Kamu Yapula Ludilla Maluro, the Hanjai. The Hanjabuna, but the Puni Viola. Ilo, Bello Asia Maria, Nabi Loga, Young Sara, Goodima, Lemio Yohan, Eddie Lemio Gagonaga. A minion do the Asia Ma.
အမညမနဲ့တူတဲ့အင်းရှင်မမိတ်ဆွေနဲ့တူတဲ့အင်းရှင်မကျွမ်းမနဲ့တူတဲ့အင်းရှင်မဒီအင်းရှင်မတွေကဘယ်လိုပုဂ္ဂိုလ်တွေလဲလို့ပြန်ကြည့်လိုက်တော့သီလဝတ္တိပဋိပဒသီလဝတ္တိကိုကျင့်သီလနဲ့လည်းပြည့်စုံ၏ပဋိပဒအင်းရှင်ယောက်ျားအပေါ်၌အိမ်ဦးနတ်ကဲ့သို့ရိုသေစွာပြုခြင်းလှည့်လည်းရှိပေ၏ကိုကျင့်သီလတွေကလည်းပြည့်စုံတယ်အင်းရှင်ယောက်ျားကိုနတ်သားတဥကဲ့သို့သဘောထားပြီးတော့ရိုးရိုးသေးသေးနဲ့ပြုကျင့်လိုက်နာတယ်နော်အဲဒီလိုအင်းရှင်မတွေဟာနိမာနရတိလို့ခေါ်ဆိုအပ်တဲ့နတ်ပြည်နတ်လောကရောက်ရှိပါတယ်ဒီတော့ဒီနိမာနရတိနတ်ပြည်နတ်လောကရောက်ရှိသွားတဲ့ထုံးလေးတစ်ခုနဲ့ပတ်သက်ပြီးတော့ဘုန်းကြီးတတိယတို့ပြောလိုက်ရအောင်မှာမနေ့ကလည်းနိုင်ငံသားတွေစာနေရင်းတဲ့ဒီဝိထုဇာတ်ကြောင်းလေးပြောလိုက်မိသေးတယ်နာမည်ကျော်ဖြစ်တဲ့အရှင်အနုရုဒ္ဓဆိုကြပါစို့တခေတော်ထဲမှာနိတန်စင်တော်မူပါတယ်နိတန်စင်နဲ့ဆိုတာကတော့နေ့ခါမိမိရရှိနေတဲ့ဖလားသမဘတ်အစရှိတဲ့သမဘတ်တွေကိုဝင်စားပြီးနေထိုင်တာကိုနိတန်စင်တယ်လို့ခေါ်ပါတယ်ရှင်နုရုဒ္ဓကယန္တာဖြစ်ပြီးတဲ့နောက်ပိုင်းတောအုပ်တစ်ခုအတွင်းမှာဒီလိုနိတန်စင်နေတဲ့အချိန်ခါမှာနတ်သမီး3ဦးဆက်ရောက်လာတယ်ဒီနတ်သမီးတွေကဘယ်လိုနတ်သမီးလဲလို့မေးရင်တော့မနာပကာယိကနတ်သမီးမိမိတို့နှစ်သက်မြတ်လို့တဲ့ခန္ဓာကိုယ်ကိုလိုတဲ့အချိန်မှာအချိန်မျိုးရနိုင်တဲ့နတ်သမီးတွေလိုတဲ့ပစ္စည်းအချိန်မျိုးရနိုင်တယ်အချိန်မျိုးရနိုင်တဲ့နတ်သမီးတွေကသူတို့တနေ့စဉ်းစားကြတယ်တို့ကြည်စဉ်ကသိပြီးကြည်ကြတယ်ခန္ဓာတယ်တို့အလိုရှိတာကိုစိတ်ကတောင်းတလိုက်ချက်ချင်းရတယ်ဘာမဆိုချက်ချင်းရနေတဲ့အတွက်ဒီစည်းစိမ်ချမ်းသာတွေဟာဘယ်လိုအကြောင်းတရားတွေကြောင့်တို့ရရှိရပါသလဲလို့ပြန်ပြီးတော့သူကစမ်းစစ်ကြည့်စဉ်းစားလိုက်တဲ့အချိန်ခါကျတော့အကြောင်းကဘာပေါ်လာလဲလူဘဝလူလောကသူတို့တစ်ချိန်လုံးကလူဖြစ်စဉ်အချိန်ခါကအရှင်အနုရုဒ္ဓကထိုအချိန်ခါမှာစัจ java မင်းကြီးဖြစ်နေတယ်ဘယ်နဲ့တခါကြီးတွေစัจ java မင်းကြီးမဖြစ်ချင်ကြဘူးလားသိတော့မလွယ်ဘူးထင်တယ်နော်စัจ java မင်းကြီးဖြစ်နေတဲ့အချိန်ခါမှာဒီနတ်သမီး3ဦးကလည်းဒီစัจ java မင်းကြီးရဲ့အိမ်ရှင်မတွေဖြစ်ခဲ့ကြပါတယ်မိဖုရားတွေပေါ့အဲ့ဒီမိဖုရားတွေကစัจ java မင်းကြီးဖြစ်တဲ့ရှင်အနုရုဒ္ဓအလောင်းရဲ့ညွှန်ကြားပြတာဆိုဆုံးမှတဲ့အတိုင်းဝိနည်းတွေကိုကျေးပြောစွာဖြင့်လိုက်နာပြုကျင့်ပြီးတော့လူလောကမှာနေထိုင်ခဲ့တဲ့သီလစင်ကြယ်တဲ့သူတော်ကောင်းတွေဖြစ်ခဲ့တယ်။တရားဓမ္မနဲ့မွေ့လျော်ပျော်ပိုက်နှိမ့်ဆိုင်တဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခဲ့ကြပါတယ်။ကိုကျင့်သီလတွေကလည်းဖြူစင်တယ်။အင်းရှင်ယောက်ျားဖြစ်တဲ့စัจ java မင်းကြီးရဲ့ဆိုဆုံးမှတဲ့အဆုံးအမဩဝါဒကိုယက်တည်ပြီးတော့7ပါးသီလ9ပါးသီလ7ပါးသီလအစရှိတဲ့ဥပုသ်သတင်းတွေလည်းတအားသဖြင့်အဆောင်သုံးကြပါတယ်ကိုကျင့်သီလဖြူစင်ခြင်းအင်းရှင်ယောက်ျားရဲ့အလိုအတိုင်းလိုက်နာပြီးပြုကျင့်နေထိုင်ခြင်းအစရှိတဲ့ဒီအကြောင်းတရားတွေကိုအခြေခံပြီးတော့မနာပကာယိကအမိရတဲ့နတ်သမီးတွေဖြစ်နေတာတွားတွေ့လိုက်တော့သူတို့ဘယ်လိုစဉ်းစားကြလဲကဲတို့အင်းရှင်ယောက်ျားဖြစ်ခဲ့မှုတဲ့တို့ရဲ့ကျေးဇူးရှင်ဖြစ်တဲ့ဒီအရှင်နုရုဒ္ဓကိုရောမြတ်ကိုတို့သွားခေါ်ကြမယ်ခေါ်ပြီးနတ်ပြည်နတ်လောကမှာတို့အတူတူနတ်စည်းစိမ်ခံစားကြမယ်တဲ့ဘယ်နဲ့တော့တရားကြီးတွေခုနေလမ်းမြခေါ်ရင်လိုက်သွားကြမလားဟမ်လိုက်မနေတူတယ်နော်ပြုံးနေကြတယ်အဲဒီလိုရည်ရွယ်ချက်နဲ့လာပြီးခေါ်လိုက်တဲ့အခါကျတော့သူတို့ကမခေါ်ခင်လေးမှာရှင်နုရုဒ္ဓကိုဘာလျှောက်လဲရှင်ဘုရားတပည့်တော်တို့ဟာမနာပကာယိကအမည်ရှိတဲ့နတ်သမီးတွေဖြစ်ကြပါတယ်အကျင့်ကဲ့သို့သောရုပ်အစင်းကိုတပည့်တော်မတို့အလိုရှိခဲ့ရင်ထိုအလိုရှိတဲ့ရုပ်အစင်းသည်ချက်ချင်းဖြစ်ပေါ်လာတယ်လိုတရနိုင်တဲ့ခန္ဓာကိုယ်ရှိတဲ့နတ်သမီးတွေဖြစ်တယ်ဆိုပြီးတော့သူတို့ကလျှောက်ထားအဲဒီလိုလျှောက်ထားတဲ့အချိန်ကမှရှင်တို့ကဒါကနည်းနည်းလေးစဉ်းစားလိုက်တယ်ကဲဒီလိုဆိုရင်တော့နည်းနည်းလက်တွေ့စမ်းကြည့်အောင်ဆိုပြီးတော့ဒီနတ်သမီးတွေအကုန်လုံးတကိုယ်လုံးဖြူနေရင်တော့သိကောင်းမယ်ဆိုပြီးတော့ဒီလိုစဉ်းစားလိုက်တာနဲ့ရှင်တို့ရဲ့စိတ်ထားကိုသိတာနဲ့ဒီကုလုံးဖြူစေဆိုပြီးစိတ်ကလေးဖြစ်လိုက်တဲ့နဲ့အကုန်လုံးဖြူသွားတယ်အသားအယောင်လည်းဖြူသွားတယ်ဟောဇတ်တွေလည်းအလုံးဖြူသွားတယ်ဆင်မြန်းထားတဲ့အစဉ်တန်စာအလုံးဟာအစဉ်တန်စာအလုံးနဲ့လည်းအကုန်လုံးဖြူသွားကြတယ်အောင်ပွဲတစ်ခုတော့ရပြီနောက်ထပ်တစ်ခုစမ်းကြည့်ပြန်တယ်ကဲဝါလိုက်ရင်တော့ကောင်းမယ်ရှင်တို့ရဲ့စိတ်ဓာတ်ကဝါလိုက်ရင်ကောင်းမယ်ဆိုတာနဲ့အဲ့ဒီနတ်သမီးတွေကအကုန်လုံးအဝါတွေဖြစ်သွားတယ်ဝတ်ထားတဲ့အဝတ်တွေလည်းအဝါရှင်မြတ်ထားတဲ့ဟိုတန်စာတွေလည်းအဝါအသားအယောင်တွေလည်းအကုန်လုံးအဝါရောင်ပြောင်းသွားတယ်မိတ်ကတ်တွေဘာတွေနဲ့လိမ့်ချပြီးနေဖို့လိုသေးလားမလိုတော့ဝတ်ဆက်တွေဘာတွေသွားမှားပြီးရှားချုပ်နေဖို့လိုသေးလားမလိုဘူးစိတ်ဓာတ်ဒီပင်တို့ရဲ့အလိုရှိတဲ့ပစ္စည်းဝတ္ထုတွေကိုထုတ်လုပ်နေတဲ့စက်ယုံဖြစ်သွားတယ်ကဲหนีလိုက်ရင်ကောင်းမယ်ဆိုပြီးရှင်နုရကစဉ်းစားတော့အကုန်လုံးหนีသွားပြန်တယ်
ဝဇ္ဇတွေလည်းအလုံးနေတယ်အသားအယောင်တွေလည်းအလုံးအနီရောင်ပြောင်းသွားတယ်ဝဇ္ဇတန်ဆာအလုံးမှန်သမျှအကုန်လုံးအနီဖြစ်သွားတယ်အလိုရှိတဲ့စိတ်ဓာတ်ကလေးကဘာအလိုရှိလဲအလိုရှိတာတွေကိုအကုန်လုံးရနိုင်တယ်ဘယ်နဲ့တော့မကောင်းဘူးလားဟမ်ဘယ်သူမှမဖြေဘူးနော်ဖြေလိုက်လို့ရှိရင်တော့ဘုန်းကြီးဘာပြန်ပြောမလဲဆိုပြီးတော့နည်းနည်းလေးကြောက်နေတယ်နဲ့တူတယ်နော်သူကလိုတတ်ရနေတယ်ဆိုတာကတော့တစ်ဖက်ကကြည့်ရင်တော့ကောင်းတဲ့သဘောတော့ရှိပါတယ်နော်မိမိတို့အလိုရှိတာကိုမိမိတို့ဖန်ဆင်းတယ်ဖန်ဆင်းပြီးတော့မှမွေးလျော်တယ်အလိုရှိတာကိုဖန်ဆင်းနိုင်တာကတော့နေမာနလို့ခေါ်ပါတယ်ဖန်ဆင်းထားတဲ့ဒီသက်ရှိတဲ့မဲ့ကာမဝတ္ထုအစွတ်စွတွေနဲ့မွေးလျော်ပျော်ပိုက်နှိမ့်ချိုင်နေတာကိုတော့ရတိလို့ခေါ်တယ်အဲ့ဒါနေမာနရတိဆိုတာအဲ့ဒီနတ်ပြည်လောကပဲအဲ့ဒီနတ်ပြည်နာလောကကနတ်သမီးတွေကသူတို့ကမနာပကာယိကအမည်ရှိတဲ့နတ်သမီးတွေဖြစ်တော့ရှင်တို့ကလည်းဒီလိုစမ်းသပ်ပြီးတော့အောင်ပွဲရသွားပြီအောင်ပွဲရတဲ့အချိန်ကကျတော့ရှင်တို့ကသူတို့ကဆွဲဆောင်တဲ့အနေအချင်းလက်ခုပ်တီးကြတယ်သူတို့တီးလိုက်တဲ့လက်ခုပ်တန်းနေဒုရိယ၅ပါးကိုကျွမ်းကျင်လိမ္မာနေတဲ့ပုဂ္ဂိုလ်တွေကပြိုင်တူတီးမှုတ်လိုက်တဲ့အတန်တဲ့ပို့ပြီးတော့သာယာနေတယ်အဲ့ဒီမှာကကြခုံကြတီးကြမှုတ်ကြနဲ့မြူးဆွဲလိုက်တော့ရှင်တို့ကဒါတော့ငါမကြည့်တဲ့တော့ဘူးဆိုပြီးတော့မျက်လုံးပိတ်ပြီးတော့တရားအထုတ်နေလိုက်ပါတယ်အဲ့ဒီခါကျတော့မှတို့ကိုအလိုမရှိဘူးဆိုတာသိတာနဲ့သူတို့လည်းပြန်သွားကြတယ်အဲ့ဒီနတ်ပြည်နတ်လောကကိုဘယ်လိုအမျိုးသမီးတွေရောက်နိုင်တယ်လဲနော်အမေနဲ့တူတဲ့အိမ်ရှင်မအမညမနဲ့တူနေတဲ့အိမ်ရှင်မအဆွေခင်မွန်းနဲ့တူနေတဲ့အိမ်ရှင်မကျွမ်းမနဲ့တူနေတဲ့အိမ်ရှင်မအဲ့ဒီအိမ်ရှင်မမျိုးတွေဟာနေမာနရတိနတ်ပြည်နတ်လောကကိုရောက်ချင်တယ်ကဲဒီလိုဆိုတော့ပြဿနာတစ်ခုပေါ်လာပြီတပည့်တော်တို့ကလည်းသီလရှင်တွေဖြစ်နေတယ်အပြိုကြီးတွေကလည်းဖြစ်နေတယ်အဲ့ဒီနတ်ပြည်ရောက်ချင်ဘယ်လိုလုပ်ရမလဲလို့မေးစရာရှိလားဟမ်အိမ်ရှင်ယောက်ျားရှာရတော့မလားဆိုပြီးတော့မေးစရာဖြစ်မလားဟုတ်လားမရှာရပါဘူးဟုတ်တယ်မဟုတ်လားသူတော်ဘာတွေရဲ့အပေါ်မှာမိမိတို့ကခုနကပြောသလိုအမိကဲ့သို့သိထားပြီးတော့သီလစင်ကြယ်စွာဖြင့်ပြုကျင့်နေထိုင်မယ်အမညမကဲ့သို့သိထားပြီးသီလစင်ကြယ်စွာဖြင့်ပြုကျင့်ပြီးနေထိုင်မယ်မိတ်ဆွေခမင်းကဲ့သို့သိထားပြီးတော့ပြုကျင့်နေထိုင်ကြမယ်ကျွမ်းမနဲ့တူတဲ့စိတ်ထားနဲ့ပြုကျင့်နေထိုင်ကြမယ်ဆိုရင်မိမိတို့ရဲ့ကိုယ်ချင်းသီလတွေရဲ့စင်ကြယ်ခြင်းစိတ်ထားတွေရဲ့ကျူးစင်မြင့်မြတ်ခြင်းဆိုတဲ့ဒီအကြောင်းတရားတွေကြောင့်ဒီနိမန္နရတိနတ်ပြည်နတ်လောကကတော့ရောက်နိုင်ပါတယ်သို့တော့ပိုသိကျင်းသေးတဲ့နိလန်တစ်ခုရှိတယ်ကျင်းသေးတာကမိမိတို့ကဝိပဿနာနဲ့ဉာဏ်နဲ့ရင့်ကျက်လို့သောတပတိမဉ္ဇဉ်ဘုံဉာဏ်အစရှိတဲ့ဒီလိုမဉ္ဇဉ်ဘုံဉာဏ်သာရပါစေသောတပန်ပုဂ္ဂိုလ်တို့မြည်ဒီမှာအရိယကန္တသီလလို့ခေါ်ဆိုအပ်တဲ့အရိယသူတော်ကောင်းတို့နှစ်သက်မြတ်တို့အပ်တဲ့သီလလေးနှင့်ပြည့်စုံနေခြင်းတည်းဟုသောအကြောင်းကြောင့်နတ်ပြည်6ထပ်ဘယ်ဘုံကြိုက်တယ်လဲကြိုက်တဲ့ဘုံရွေးချယ်ခွင့်ရှိပါတယ်ဓမိကဥပါဒကကြီးဆိုကြပါစို့နော်ဝေလုံကဏီအချိန်ခါမှာနေထ50စိုက်လာတယ်နေထ60နတ်ပြည်နတ်လောကကစိုက်လာတဲ့အချိန်ခါကျတော့ထိုအချိန်ခါမှာသူကလည်းယဟန်တော်တွေကိုပြိဖိတ်ပြီးတရားနာနေတဲ့အချိန်ဖြစ်တော့တရားကမဆုံးသေးတော့ခဏနေကြပါအောင်ခဏနေကြပါအောင်ဆိုလက်လှမ်းပြီးတော့ကာလိုက်တယ်အဲ့ဒီခါမှာယဟန်တော်တွေကလည်းသူတို့ရွတ်ဖတ်နေတဲ့တရားတော်ကိုတားတယ်လို့ထင်ပြီးတော့ယဟန်ဒီကပြန်ကြွသွားကြတယ်ဓမိကဥပဒကကြီးကလည်းတတိယတော့ကြည့်လိုက်တော့ယဟန်ဒီမတွေ့တော့ဘူးပဲရောက်သွားတယ်ဩဒကာကြီးကနေပြီးတော့ခဏနေကြပါဦးခဏနေကြပါဦးပြောတော့ယဟန်တော်တွေလည်းပြန်ကြွသွားတယ်ဟာငါကယဟန်တော်တွေကိုပြောတာမဟုတ်ဘူးနတ်ပြည်နတ်လောကကနေထ6ဆင်းကဆိုက်လာပြီဆိုက်လာတဲ့အတွက်ဘယ်နတ်ပြည်ကိုလိုက်မလဲဆိုပြီးလှမ်းမေးနေတော့ခဏနေကြပါဦးလို့ငါကပြောတာပါဟာအရှင်ဒကာကြီးပြောနေတဲ့ဒီနာယထလည်းကျွန်တော်တို့မမြင်ရပါလားဘေးကကျွေမျိုးသားကြီးတွေကဝိုင်းပြောလိုက်တော့ကဲဒီလိုဆိုလို့ရှိရင်ပန်းကုန်းနေရှိလားပန်းကုန်းယူခဲ့စမ်းနတ်ပြည်6ထပ်မှာဘယ်နတ်ပြည်ကမွေးလျော်ပဲအကောင်းဆုံးလဲမေးလိုက်ဘုရားအလောင်းတော်တို့နောက်ဆုံးစံမြတ်ရာဖြစ်တဲ့ဒုတိယနတ်ပြည်ကတော့အကောင်းဆုံးပဲဆိုပြီးဘေးကဝိုင်းပြောတော့ကဲဒီပန်းကုန်းဒုတိယနာယထမှာချိတ်စီဆိုပြီးလှမ်းပြီးကောင်းကင်ပြစ်လိုက်တာဒုတိယနာယထမှာသွားချိတ်နေတယ်အဲ့ဒီပန်းကုန်းကိုတော့လူတွေကအလုံးမြင်ကြတယ်ကောင်းကင်မှာတွဲလျားဆွဲနေတယ်နာယထကိုတော့မမြင်ကြပါဘူးကိုယ်တိုင်မမြင်တဲ့လည်းမဟုတ်ဘူးလို့ပြောလို့ရပါမလားမရနိုင်ဘူးနော်အဲ့ဒီခါကျတော့မှတပိကဥပဒကကြီးကတွန်းတိတာနာယထအထက်တက်ပြီးတော့နတ်ပြည်နတ်လောကလိုက်သွားပါတယ်ကိုကြိတ်တဲ့ဘုံရွေးချယ်ခွင့်မရှိဘူးလားအရှင်လက်လက်လိုက်ပါတော့တော့မဟုတ်ပါဘူးဒီမှာသုတိစိတ်ကြတယ်ကြပြီးတော့နတ်ဘဝကူးသွားတယ်နော်တွန်းတိတာနတ်ပြည်နတ်လောကရောက်ရှိသွားပါတယ်ဒါကြောင့်သောတာပန်သာဖြစ်ခင်မယ်ဆိုရင်ပေါ့လေနော်ကိုကြိုက်တဲ့ဘုံဘဝရွေးချယ်ခွင့်မရှိဘူးလား
ရွေးချယ်ခွင့်ရှိပါတယ်ကျင့်သေးတဲ့နိလန်းတွေကိုပြုကျင့်လိုက်နာခြင်းသည်မိမိတို့အကျိုးမရှိဘူးလားရှိတယ်အကယ်၍မိမိတို့ကဇန်တရားတွေရရှိထားတဲ့တော်ကောင်းဖြစ်လို့နတ်ပြည်နတ်လောကမကြိုက်ပါဘူးနတ်ပြည်နတ်လောကမှာလည်းငမှုတွေကရှိနေတော့ဒီငမှုတွေနဲ့မတွေ့ကြပါဘူးဆိုလို့ရှိရင်ပြမပြည်သွားကျင်တယ်ဆိုရင်လည်းမရနိုင်ဘူးလားဒီဇန်ဒီမလျော့ကြခင်တော့သေသည့်တိုင်အောင်ဇန်မြတ်ကမလျော့ကြခင်နတ်ပြည်ပြမပြည်ပြမလောကလည်းရောက်နိုင်ပါတယ်နော်ကဲဘုရားရှင်ကပတ်ဆက်ပြီးဟောလေယာစီဒပရိယဝတ္တကာတိဥစ္စတိသောရိတိအယာတိသယပဥစ္စတိဒုသီလရူပဖရုတအနန္တရကာယတဗေဒာနိရိယဝဇန္တိတာဣဒာဤလောက၌ပရိယဝတ္တကာတိသလူသတ္တမနှင့်တူတဲ့အင်ရှင်မဟူ၍လီဥစ္စတိပဥစ္စတိယာအကျင့်အမျိုးသမီးကိုဣဒာဤလောက၌ယာအကျင့်အမျိုးသမီးကိုပရိယဝတ္တကာတိသလူသားသမနှင့်တူတဲ့အင်ရှင်မဟူ၍လီဥစ္စတိခေါ်ဆိုအပ်ပါပေ၏သောရိတိသသခိုးမနှင့်တူတဲ့အင်ရှင်မဟူ၍လီဥစ္စတိခေါ်ဆိုအပ်ပါပေ၏အယာတိသအရှင်သခင်နှင့်တူတဲ့အင်ရှင်မဟူ၍လီပဝုစ္စတိခေါ်ဆိုအပ်ပါပေ၏ဒုသီလရူပသီလမရှိတဲ့သဘောလည်းရှိ၏ဖရုတာကြံတန်သောစကားလည်းရှိအနာတရာယုသေးလေးစားမှုလည်းမရှိအနာတရာအရှင်ယောက်ျားအစရှိတဲ့သူတို့ဘာတို့အပေါ်၌ယုသေးလေးစားမှုလည်းမရှိဘာထုကဲ့သို့သောအရှင်မသည်ကာယတာကိုယ်ခန္ဓာဤမေတ္တာပျက်စီးခြင်းကြောင့်နိရယံတာထုကဲ့သို့သောအရှင်မတို့သည်ကာယတာကိုယ်ခန္ဓာဤမေတ္တာပျက်စီးခြင်းကြောင့်နိရယံငရဲသောဝဇန္တိသွားရောက်ကြရလေကုန်၏ခုနကစကားလေးဘုရားရှင်ကဂါထာလေးနဲ့ပြန်ပြီးဆွဆုံးပါလေနော်လူသားသမနဲ့တူနေတဲ့အင်ရှင်မသခိုးမနဲ့တူနေတဲ့အင်ရှင်မအရှင်သခင်နဲ့တူနေတဲ့အင်ရှင်မအဲ့ဒီအင်ရှင်မသုံးဦးကဘယ်လိုသဘောရှိသလဲဒုသီလရူပကိုကျင့်သီလကလည်းမရှိဘူးဖရုဒ္ဓပြောလိုက်ဆိုလိုက်တဲ့စကားတန်နတ်ထောင်ကြည့်လိုက်ရင်လွှတ်သွားလို့အမတန်ကျမ်းတဲ့စကားလည်းပြောတတ်တယ်အနာတရာအရှင်ယောက်ျားအစရှိတဲ့တစ်ဖက်သားပုဂ္ဂိုလ်တွေအပေါ်၌ယုသိလေးစားမှုစိတ်ထားနည်းနည်းမှမရှိဘူးအဲဒီလိုအင်ရှင်မမြို့တွေဟာခန္ဓာကိုယ်ပျက်စီးပြီးဒီမှနောက်ကလနဲ့ငရဲသို့ရောက်ရှိကြတယ်နောက်တစ်မျိုးဖျက်ဆက်ဟောပြန်တယ်ယာစီဓမ္မတပကိနိတခိတိသတ္တတိတိပရိယာတိသာယပဥစ္စတိဒီလေထိတတစိရရတသံဝတ္တကာယတဗေတတုကတိဝဇန္တိတာဣဒာဤလောက၌ယာပရိယအကျင့်အရှင်မသည်အရှင်မကိုမာတာတိသအမိနှင့်တူတဲ့အင်ရှင်မဟု၍၎င်းပဂိနီတိသအမညမနှင့်တူတဲ့အင်ရှင်မဟု၍၎င်းသခိတိသအဆွေခင်မောမနှင့်တူတဲ့အင်ရှင်မဟု၍၎င်းဓာတိတိသကျွမ်းမနှင့်တူတဲ့အင်ရှင်မဟု၍၎င်းပဝုစ္စတိခေါ်ဆိုအပ်ပါပေ၏ဒီလေစင်ကြဲတဲ့ကိုကျင့်သီလတရား၌ထိတတာယတ္တိနေသည့်အတွက်ကြောင့်စိရရတသံဝတ္တနိညင်သန္တရာရှင်မြင့်စွာသောအချိန်ကာလတို့ဘာလုံးစောင့်စည်းအပ်သောကာယကံဝစီကံမနောကံရှိသည်ဖြစ်၍ဒါပရိယာထိုကဲ့သို့သောအင်ရှင်မတို့သည်ကာယတကိုယ်ခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြတ်ကျွေးသေလွန်သည်မှနောက်ကလ၌သူကတိကောင်းမှုပြုသူသူစိတ်သမတို့၏လာရောက်ရဖြစ်သောနတ်ပြည်နာလောကသို့ဝဇန္တိကရောက်ကြရလေကုန်၏အမိနှင့်တူတဲ့အင်ရှင်မအမညမနဲ့တူတဲ့အင်ရှင်မမိတ်ဆွေမနဲ့တူတဲ့အင်ရှင်မကျွမ်းမနဲ့တူတဲ့အင်ရှင်မဒီအင်ရှင်မလေးမျိုးကတော့ဘယ်လိုဖြစ်နေသလဲသီလေထိတတ်တာဖြူစင်မြင့်မြတ်နေတဲ့ကိုကျင့်သီလမှန်ရတည်နေတဲ့သူတော်ကောင်းတွေလည်းဖြစ်ကြတယ်စိရရတ္တတန်ဟုတာနေညင်သန္တရာရှင်မြင့်စွာသောအချိန်ကာလပတ်လုံးကာယကံဆောင်စည်းမှုလည်းရှိတယ်ဝစီကံဆောင်စည်းမှုတွေကလည်းရှိတယ်မနောကံဆောင်စည်းမှုတွေကလည်းရှိတယ်ဒီလိုကိုကျင့်သီလတွေခိုင်မြဲပြီးတော့အင်းရှင်ယောက်ျားအပေါ်၌ယုသိလေးစားတဲ့စိတ်ထားရှိခြင်းအင်းရှင်ယောက်ျားရဲ့အလိုအတိုင်းလိုက်နာပြုခြင်းဆောင်ရွက်ခြင်းဆိုတဲ့ဒီကောင်းမှုကုသိုလ်ကံစေရနာတွေကပို့ဆောင်ပေးလိုက်တဲ့အတွက်ဒီအင်းရှင်မတွေကွယ်လွန်သွားပြီးတဲ့နောက်နတ်ပြည်နတ်လောကသို့ရောက်ရှိသွားရတယ်ဆိုပြီးတော့ဘုရားဟောတယ်ဟောပြီးတဲ့အချိန်ခါမှာမြတ်စွာဘုရားကသုဇာတအမျိုးသမီးလဲစိတ်ထားတွေတော်တော်လေးနုညံ့ပျော့ပြောင်းသွားပြီဆိုတာသိတဲ့အတွက်ဘုရားရှင်ကသစ္စာလေးပါးနဲ့ဆက်တဲ့တရားစကားတွေကိုဆက်လက်ပြီးဟောကြားပြတာဆွဆုံးမှပြတော်မူပါတယ်သ
ထိုတေသနာဒီကိုပြည့်စုံတဲ့အချိန်ခါမှာသူဇာတာအမျိုးသမီးလည်းထိုတထိုင်အတွင်းမှာပဲသောတပတ္တိမညာဘုံညာနဲ့တည်သွားပါတယ်စိတ်ဓာတ်ကပြုပြင်ပြောင်းလဲပေးလိုက်ရင်မရနိုင်ဘူးလားရပါတယ်မိမိရဲ့ယုံရင်ကြံ့တဲ့နေတဲ့ကာယကံမှုယုံရင်ကြံ့တဲ့နေတဲ့ဝစီကံမှုယုံရင်ကြံ့တဲ့နေတဲ့မနောကံမှုတွေကိုစင်ကြယ်အောင်စင်ကြောသုတ်သင်တတ်အောင်ဘာလုပ်ရမလဲစိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးရတယ်စိတ်ဓာတ်ကလေးကိုနှိမ်ချပြီးတော့စင်ကြယ်အောင်ပြုလုပ်မယ်ဆိုပြီးစင်ကြယ်အောင်သာကြိုးစားလိုက်မယ်ဆိုရင်ခုပြောနေတဲ့သုဇာတအမျိုးသမီးတို့ကဲ့သို့သောတာပတ္တိမညာဘုံညာအစရှိတဲ့အရိယာဘုံအဆင့်တို့ကုမသွားနိုင်ဘူးလားကုသွားနိုင်တယ်ဒါကမိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုမိမိတို့ပြုပြင်ပြောင်းလဲပေးလို့ဒီလိုအစဉ်တည်းမြင်မာတဲ့ဘဝတွေကိုရောက်ရှိသွားခြင်းဖြစ်တယ်အဲဒီလိုတရားဟောပြီးတဲ့အချိန်ကကြတော့ဘုရားရှင်ကဒီသုဇာတအမျိုးသမီးကိုဗာမေးတယ်သုဇာတေတွန်ဣမတံတတ္တနာပရိယာနာကတရာတိဟုတ်တယ်သုဇာတိခြေသမီးသုဇာတတွန်တင်သည်ဣမတံတတ္တနာပရိယာနာဤ9ယောက်သောအင်ရှင်မတို့တွင်ကတရာအဘယ်မည်သောအင်ရှင်မဘာနီဒီအင်ရှင်မ9မျိုးတို့တွင်သင်ကဘယ်လိုအမျိုးအစားအင်ရှင်မလဲလို့ဒီလိုဘုရားရှင်ကမေးလိုက်တယ်အဲဒီလိုမေးလိုက်တဲ့အချိန်ကကြတော့သုဇာတကဘာပြန်ပြီးလျှောက်ထားလဲဓာရီသမအဟံဗန္တိဗန္တိအရှင်ဘုရားအဟံဘုရားတပည့်တော်မသည်ဓာရီသမကျွမ်းမနှင့်တူတဲ့အင်ရှင်မဖြစ်ပါပေ၏ရှင်းတော့ကပေါ့သောတပန်မဖြစ်ခင်တုန်းကသူဟာကျွမ်းမနဲ့တူတဲ့အင်ရှင်မမျိုးဟုတ်သလားမဟုတ်ဘူးခုနောက်ဆုံးသောတပန်အဆင့်တော့ရောက်ရှိသွားပြီစိတ်ဓာတ်တွေပြုပြင်ပြောင်းလဲလိုက်တဲ့အချိန်ခါမှာနှိမ်ချပလိုက်တယ်သူဟာအရှင်သခင်ဟုတ်သေးလားမဟုတ်တော့သခိုးမနဲ့တူတဲ့အင်ရှင်မလည်းဟုတ်သေးလားမဟုတ်တော့လူသားသမားနဲ့တူနေတဲ့အင်ရှင်မလည်းဟုတ်သေးလားမဟုတ်တော့ဘူးအစဉ်တက်မြင့်နဲ့ကျွမ်းမနဲ့တူတဲ့အင်ရှင်မပါဗျာဆိုပြီးတော့ဒီလိုလျှောက်ထားလိုက်တယ်စိတ်ဓာတ်တွေပြောင်းသွားတယ်ပြောင်းပြီးတော့သူကဘာလုပ်လဲဓာတိသမဟံဗန္တိတိဝတ္တဝတထကတံဝန္တိတဝခမပေတိဗန္တိဘုံတော်နေဝထုံးနေတောက်ပါတော်မူပါပေသောမြတ်စွာဘုရားအဟံဘုရားတပည့်တော်မသည်ဓာတိသမကျွမ်းမနှင့်တူတဲ့အင်ရှင်မသည်ဟောမည်ဖြစ်ပါ၏ဣတိသောဝတ္တဝပြောဆိုလျှောက်ထားပြီး၍တထကတံတထကတအမိရတော်မူသောဘုရားရှင်ကိုဝန္တိတဝရှိခိုးပြီးခမပေတိတိခန္တော်မူစေ၏တပည့်တော်မရဲ့အပြစ်တွေကိုခွင့်လွှတ်တိခန္တော်မူပါဆိုပြီးတော့ဝန်ချတောင်းပန်ကြတော့တယ်သူတော်ကောင်းဆိုတာကဒီလိုစိတ်ထားမရှိရဘူးလားရှိရတယ်မိမိမှာအပြစ်ကဲလို့ရှိခဲ့ရင်ဒီအပြစ်တွေကိုသူတော်ကောင်းတို့ထံမှာဒီလိုဘုရားဆရာရှိတယ်သူတော်ကောင်းတို့ထံမှာဝန်ချတောင်းပန်ပြီးတော့ကြတော့ရပါတယ်ဒါကိုအပြစ်အားလျော်စွာကုစားခြင်းလို့ခေါ်ပါတယ်ဘယ်တော့မှဝန်မချဘူးဘယ်တော့မှမတောင်းပန်နိုင်ဘူးဟောစိတ်ဓာတ်တွေကတင်းမာနေပြီတင်းမာနေရင်ဘာဖြစ်မလဲစိတ်ဓာတ်ခက်တဲ့တင်းမာနေတဲ့ပုဂ္ဂိုလ်တွေသွားတဲ့လမ်းကိုမိမိမလိုက်ရဘူးလားလိုက်ရမယ်နုညံ့ပျော်ပြောင်းနေတဲ့စိတ်ဓာတ်ရှိတဲ့သူတော်ကောင်းတို့သွားတဲ့လမ်းကိုမိမိတို့ရောက်နိုင်မလားမရောက်နိုင်ဘူးဒါတတိရှိဖို့လိုတယ်နော်အဲဒီပုံစံစနစ်အဖြစ်မြတ်စွာဘုရားကသုဇာတာအမိရနေတဲ့အနာတဘိန်းကျောင်းတရားကကြီးရဲ့ချွေးမကိုတစ်ကြိမ်တစ်ခါဆွဆုံးမှခြင်းဆိုတဲ့ဩဝါဒဖြင့်ဆွဆုံးမှလိုက်တဲ့အချိန်ခါမှာဆွဆုံးမှလည်းပြီးရောမြတ်စွာဘုရားလည်းသံဃိစပြီးတဲ့အခါဇေတွန်ကျောင်းတိုက်တို့ပြန်ကြွသွားပါတယ်ယဟန္တာကနဲ့အတူအလုံးပြန်သွားတယ်ပြန်သွားပြီးတဲ့အချိန်ကကျတော့မြတ်စွာဘုရားကိုစီကြိုးပြီးတော့ယဟန္တာကတွေကလည်းအိုးကြီးငယ်ပြုကြတယ်မြတ်စွာဘုရားလည်းကန္နာကုရီကျောင်းတော်အတွင်းသို့ဝင်သွားပါတယ်အဲဒီအချိန်ကကျတော့ဓမ္မသဘင်တစ်ခုပေါ်လေနေ့စဉ်ဇေတွန်ကျောင်းတဲ့အတွင်းမှာကဓမ္မယုံကြီးတွေရှိကြတော့ဓမ္မယုံအသီးသီးမှာလည်းဓမ္မသဘင်လို့ခေါ်ဆိုအပ်တဲ့တရားပွဲတွေကနေ့စဉ်ရှိနေပါတယ်ဓမ္မသဘင်တစ်ခုမှာယဟန်နေစုပေါင်းမိတဲ့အချိန်ကမှဘုရားရှင်ရဲ့ဂုဏ်ကျေးဇူးနဲ့စတဲ့တရားစကားတွေပြောနေတယ်။ဩငါရှင်တို့မြတ်စွာဘုရားဟာတစ်ကြိမ်တစ်ခါဆွဆုံးမယုံမြဖြင့်သုဇာတအမည်ရှိနေတဲ့အနာတပင်ကျောင်းတွေကကြီးရဲ့ချွေးမကိုဆွဆုံးမပြီးတော့ယဉ်ကျေးအောင်ဆုံးမပြီးသောတပတ္တိမဉ္ဇဉ်ဘုံဉဏ်တီးအောင်တရားဓမ္မဟောကြားပြတာပေးတော်မူနိုင်ပါပြီတဲ့ဆိုပြီးတော့ဘုရားရှင်ကိုအမတန်ချီးမွမ်းနေကြတယ်။အဲဒီချိန်ကမှဘုရားရှင်ကကြွလာပြီးတော့ဒီရှင်သားတို့ပဲအမည်ရှိသောစကားဖြင့်ဒီနေရာမှာစည်းဝေးနေထိုင်ကြပါလဲလို့မေးလိုက်တဲ့အခါယဟန်တော်မြတ်ကလည်းအကျိုးကြောင့်တင်ပြပြီးလျှောက်ထားတယ်။အဲဒီခါကျတော့မှဘုရားရှင်ကဘာအမိရှိလဲနဘိခဝေဣဒာနေဝပုပ္ပေပိမယသုဇာတဧကောဝါဒေနေဝဓမိတာတိဝတ္တဝအတိတအာဟရိဘိခဝေခြေတယံတို့ဣဒာနေဝဤယခုခ၌သာလည်းနမဟုတ်သေးပုပ္ပေပိဟိုရှိရခင်အခါတုန်းကလည်းပဲငါမယားငါဖျားသည်သုဇာတအမည်ရှိတဲ့အမျိုးသမီးကိုဧကောဝါဒေနေဝတကြိမ်တကားဆွဆုံးမှခြင်းဖြင့်သာလျက်ဓမိတာဆွဆုံးမှကဲ့ဘူးလေပြီ
ဓမိတာယဉ်ကျေးအောင်ဆိုဆုံးမှခဲ့မှုလေပြီဣတိဣသောဝတ္တဝါမိန်ကြတော်မူပြီးနောက်အတ္တိတံအတိစ္ဆာကြောင့်ကိုအာဟာရိဆောင်၍ဟောတော်မူလေပြီရှင်းဖြစ်ဟောအောက်မေ့ပဲဆိုတဲ့ဇလန်တက်ခုမြတ်စွာဘုရားဟောပြီဘုန်းကြီးဟောခြင်းနဲ့ကတော့အဲ့ဒီရှင်းဖြစ်ဟောအောက်မေ့ပဲဇလန်လေးပါနော်ဒီဇလန်လေးကိုဒီတိုင်းချင်းနေတာတညကြာသွားတယ်ကဲဒီရှင်းဖြစ်ဟောအောက်မေ့ပဲဇလန်ကဘာလဲဆိုတော့တစ်ချိန်ဗာရဏသီပြည်မှာမြေဗရာမင်းဖြစ်ပြီးအုပ်ချုပ်မင်းလုပ်တဲ့အချိန်ခါမှာဥစ္စံတို့ဘုရားအလောင်းတော်ကလည်းအက္ကမေဒီမိဘုရားကြီးရဲ့ဝမ်းကြတိုက်မှာပြိတ္တန်တွေလာပြီးကြည်နေရပါတယ်မွေးဖွားလာပြီးတဲ့နောက်အချိန်တန်အရွယ်ရောက်တဲ့တက္ကသိုလ်ပြီးသွားပြီးတော့ပညာသင်တယ်ပညာတွေသင်ပြီးလို့အတတ်ပညာတွေအလုံးသင်ပြီးတဲ့နောက်ပိုင်းဆိုကြစို့ဖာကမဲတော်ကွယ်လွန်တဲ့အချိန်ခါမှာဗာရဏသီဘုရင်ရာထူးကိုရရှိခဲ့ပါတယ်မင်းဖြစ်တဲ့ယက်တည်ပြီးတော့တရားနဲ့လျောညီစွာမင်းညင်တရား7ပါးနဲ့လျောညီစွာတိုင်းပြည်အုပ်ချုပ်မင်းလုပ်ခဲ့တယ်ဒါပေမဲ့လို့သူ့မှာပြဿနာလေးတစ်ခုနဲ့ရင်ဆိုင်နေရတယ်ဘယ်လိုလဲတတမာဒကောဒနာဟောတိသန္တာဖရုတာအေကောတိကပရိဘာတိကာတတထောဗာရဏတိမင်းမြတ်ဤမာဒမေရောတိကကောဒနာအမျက်ထွက်လေရှိသည်ဟောတိဖြစ်၏သန္တာကျမ်းတန်လှ၏ဖရုတာယုံကြည်ကျမ်းတန်တဲ့စကားလည်းရှိ၏အေကောတိကဆေရတတ်၏ပရိဘာတိကချင်းချောက်တတ်၏သူရဲ့မေရောဖြစ်တဲ့မိဖုရားကြီးပေါ့အက္ကမေဒီမိဖုရားကြီးသူ့ရဲ့ဖာကမဲတော်ရဲ့အက္ကမေဒီမိဖုရားကြီးပြန်ကြည့်လိုက်တဲ့အချိန်ကဒီအမေကသိပ်ပြီးတော့ဒေါသကြီးတယ်စန္ဒသိပ်ပြီးတော့ကြမ်းတမ်းတယ်ဖရုဒ္ဓနှုတ်ကထွက်လာတဲ့စကားတွေကြည့်လိုက်ပြန်တော့တဲ့သိပ်ပြီးတော့ကြမ်းတမ်းတယ်ကိုယ်မူရာကလည်းကြမ်းတမ်းတယ်နှုတ်ကလည်းကြမ်းတမ်းတယ်အကောတိကဆဲလဲဆက်တတ်တယ်ပရိဘာတိကချင်းလဲချင်းချောက်တတ်တယ်ဘာမှတ်တယ်ဟမ်ငါကဘာမှတ်တယ်လဲဟောသူကဒီလိုဘာလို့မဲတော့မပြောတတ်ဘူးသူကတော်တော်ချင်းချောက်တယ်အဲဒီပုံစံစနစ်ဖြင့်သူကနန်းတွင်မှာနေထိုင်တယ်နေထိုင်တဲ့အချိန်ကကြတော့ဘုရားလောင်းကလည်းမိခင်ကိုဆွဆုံးမခြင်းနဲ့စိတ်ထားတော့ရှိပါရဲ့ဒါပေမဲ့ကိုယ်မိခင်ဖြစ်နေတဲ့အခါကျတော့ပြန်ပြီးဆွဆုံးမဖို့ဆိုတဲ့အပိုင်းကတော့နည်းနည်းမခက်ဘူးလားခက်နေတယ်သားနဲ့အမိဖြစ်နေပြီအဲဒီတော့အကြောင်းဝတ္ထုတစ်ခုခုမရှိဘဲနဲ့ပြောဆိုဆုံးမဖို့ဆိုတာတော့မလွယ်ဘူးဆိုပြီးတော့နှလုံးပိုက်ပြီးတော့ဘုရားအလောင်းတော်ကဘာလုပ်တယ်လဲမေတော်ကိုဆုံးမဖို့ရန်ဆိုတဲ့ရည်ရွယ်ချက်ဖြင့်ဥပမာတစ်ခုကိုရှာဖွေပြီးတော့သူကလှည့်လည်ကျက်ဆန်းနေခဲ့တယ်ဒီနေ့တော့ဘာလုပ်ကြတယ်ဥယျာဉ်တော်သွားကြတယ်မေတော်လည်းပါပါတယ်မေတော်လည်းသားတော်နဲ့အတူဥယျာဉ်တော်သို့လိုက်ပါသွားတယ်လိုက်ပါသွားတဲ့အချိန်ခါကျတော့ဘာဖြစ်တယ်လဲအထအန္တရာမေကိကိတကုနောဝိရဝီအထထိုသို့သွားရအခါ၌အန္တရာမေကိဥယျာဉ်တော်သို့မရောက်မီလက္ခိစัจ တဏိယ၌ကိတိတိရုငှက်မှကိတကုနောတိတိရုငှက်သည်ဝိရဝိမြည်တွန်ခဲ့လေပြီတိတိရုကမြည်တွန်နေတိတိရုအော်တဲ့အတန်ဒီပိဋကတွေကြားဘူးကြပါလိမ့်မယ်တော်ကောင်းလားအဲ့ဒါပဲနော်တိတိရုကအော်ပြီဒါကြောင့်အန္တရာမေကိလက္ခိစัจ ၌ကိတကုနောတိတိရုငှက်သည်ဝိရဝိမြည်တွန်ခဲ့လေပြီမြည်တွန်လိုက်ပြီမြည်တွန်လိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲဘောရိတတပရိသတံတတံသုတ်တဝကံနိပိဋိတဝအံဘောဇန္ဒဝါစေပြုတဝါစေမတတ္တမဂတိတိအဟာဘောရိတတပရိသဖျားအလောင်းတော်ဤပရိသတို့သည်မောမပရိသတိအလုံးပါသွားကြတယ်မေတော်လည်းပါတယ်တန်တတန်ထိုတိတိရုငှက်ဩနေတဲ့အတန်ကိုသုတ်တဝါကြကြသည်ဖြစ်၍ကန္ဒီနာတော်ကိုပိဋိတဝပိဋ္ဌာလိုက်ကြကုန်၍အံဘောဇန္ဒဝါစေအိုကျမ်းတန်းနဲ့ကျမ်းတန်တဲ့စကားကိုပြောဆိုတတ်တဲ့ကျမ်းတန်တဲ့အတန်ကိုပြုလုပ်တတ်တဲ့ဖရုဒဝါစီကျမ်းတန်တဲ့အတန်ကိုမြည်ဩတတ်တဲ့ငှက်ယုံတတ္တံအတန်ကိုမှအဂါတိမပြုပါနဲ့ဣတိဣသောအာဟပြောကြလေ၏ကျမ်းတန်တဲ့ရက်ဆက်တဲ့အတန်ကိုမြည်တွန်တတ်တဲ့ငှက်ယုတ်ကဲမဩဇမ်းမှနဲ့ဆိုပြီးတော့နားတွေပိတ်ပြီးတော့ဝိုင်းပြောကြတယ်နော်ဘောရိတတိဘာနန္ဒကပရိဝါရိတေမာတရတတေဩယနေဝိစရတေဧကသမေသူပုဗ္ဗိတတလရုခေနိကိနာဧကကောလိကမတုရေနတရေနဝတိနောက်ပြတနာတစ်ခုပါတယ်လေဘောရိတတိဖျားလောင်းသည့်နန္ဒကပရိဝါရိတေကကြေတိအပေါင်းချမ်းရန်လျက်ထိတေတိနေခဲ့သည်ရှိသောမာရမိခင်နှင့်တတ်တဲ့အလူတော်ကဩယနေဥယျင်တော်အတွင်း၌ဝိစရတေလှဲ့လှဲ့ကျက်စားခဲ့သည်ရှိသော
မောမမိတ်တန်ကကြီးဒီအပေါင်းခြံရံပြီးတော့မိခင်နဲ့အတူဥယျာဉ်တော်မှာလှည့်လည်ပြီးတော့သွားနေတယ်သွားလိုက်တဲ့အခါဘာဖြစ်လဲဧကသမေသူဘောဘိတတလာရုခေတခုသောကောင်းစွာပွင့်နေတဲ့အင်းညင်မင်ထက်၌နီလီနာနာနေသောဧကကောကိလဩဩငှဲ့တကောင်သည်မလူရေနာတရေနာတာယာချုံမြင့်သောအတန်ဖြင့်ဝတ္တိမြည်လွန်လေ၏ဩငေါငှက်ကအမတန်တာယာချုံမြင့်တဲ့အတန်လေးနဲ့တွင်ကျူးနေပြီတဲ့နော်မဟာဇနောတတတတိနသမ္မတောဟုတ်တော်ဝအင်္စလိဘဂေတဝသနာဝစေသခိလဝစေမုဒ္ဒဝစေဝတ္တဝတ္တတိကိဝံဩခိဘိတဝဩလောဩဟိတသောတောဩလောကိန္တောအထာတိမဟာဇနောလူများအပေါင်းသည်တတ္တထိုဩငှဲ့ဤတတ္တိနအတန်ဖြင့်သမ္မတောမူရင်မေလျောသောစိတ်ဓာတ်ရှိသည်ဖြစ်၍သမ္မတောဟုတ်တော်ဝမူရင်မေလျောသောစိတ်ဓာတ်ရှိသည်ဖြစ်၍အင်္စလိလက်ဩကောပဂိတဝမြောက်ချီကြကုန်၍မနဝါစီသိမ်မွေ့တဲ့စကားကိုပြောကြတတ်တဲ့ငှက်တခိလာဝါစီပြည့်ပြည့်တဲ့စကားကိုပြောကြတတ်တဲ့ငှက်မုဒ္ဒဝါစီနုညံ့တဲ့အတန်ကိုမြည်တွန်တတ်တဲ့ငှက်ဝတ္တမြည်တွန်လိုက်စမ်းမှာမြည်တွန်လိုက်စမ်းမှာဟောသိမ်မွေ့တဲ့ပြည့်ပြည့်တဲ့နုညံ့တဲ့ချိုးငိမ့်တဲ့အတန်လေးကိုတွန်ကျွတ်တတ်တဲ့ငှက်ကဲတွန်လိုက်စမ်းမှာတွန်လိုက်စမ်းမှာဆိုပြီးတော့ဝိုင်းပြောကြနော်ဣတိဣသောတဝပြောဆို၍ဂီယွန်လည်းပင်ကိုဩခိမိန်တွားမြောက်ရှိ၍ဩဟိတသောတောစိုက်ထအပ်သောနာရှိကြကုန်လျက်ဩလောကင်တောဩငှက်ကိုကြည့်လျက်အထာတိယတ္တိ၍နေလေပြီချိုးမြင်ကောင်းမြတ်တဲ့အတန်လေးတွန်ကျွတ်နေတဲ့ဒီဩငှက်ကအတန်လေးကြားလိုက်တဲ့အချိန်ခါမှာတွန်လိုက်စမ်းမှာတွန်လိုက်စမ်းမှာဆိုပြီးတော့လည်းပင်လေးတွေမော့ပြီးတော့ဩငှက်ကအတန်ကိုနားဆိုင်ပြီးတော့ဩငှက်ကိုလှမ်းကြည့်ပြီးယက်တည်နေကြတယ်နော်ဒီအကြောင်းချက်ရာနှစ်ခုကိုမြင်တွေ့လိုက်တဲ့အချိန်ခါမှာဘုရားအလောင်းတော်ကစဉ်းစားပြီးဣဒာနိမတရံတင်ညာပေတုံသခိတာမိဣဒာနိယခုကနဲ့မတရံမေတော်ကိုတင်ညာပေတုံအတိပေအံသောခသခိတာမိစွန့်နိုင်ပေလိမ့်မယ်ဒီဥပမာလေးနှစ်ခုကတော့ငါမေတော်ကိုအမှတ်ရအောင်တတိပေးဖို့ရန်အတွက်တော့စွန့်နိုင်လိမ့်မယ်သူကဒီလိုစဉ်းစားတယ်စဉ်းစားပြီးတော့အမအန္တရမေခိကိကိတတံသုတ္တဝမဟာဇနောမာတ္တမဂ္ဂတိမာတ္တမဂ္ဂတတိကံဒီပိတိအမဩမေရောအန္တရမေခိလံခိအကြံ၌ကိကိတတံတိတိရုငှဲ့ဩတဲ့အတံကိုသုတ္တဝကြတိဖြစ်၍မဟာဇနောလူများအပေါင်းသည်တတ္တံအတံကိုမအာဂတိမပြုပါလင့်တတ္တံအတံကိုမအာဂတိမပြုပါလင့်ဣတိဣသောကံဒီနာတော်ကိုပိတိဟိပိထားလိုက်ကြကုန်၏အမေကြည်စမ်းဟိုလမ်းကြီးစကြမှာတိတိတို့ငှက်အော်နေတဲ့အတန်ကိုကြားလိုက်တဲ့အချိန်ကမှလူများအပေါင်းကအတန်မအောပါနဲ့ဒီလိုအတန်မအောပါနဲ့ဆိုပြီးတော့နားတွေပိတ်ထားကြတယ်ဖရုဒဝါစာနာမနာကသစီပိယဖရုဒဝါစာနာမကျမ်းတဲ့စကားမြည်သည်ကိုကသစီတစုံတယောက်သောပုဂ္ဂိုလ်သည်နပိယမချင်းနှင့်မမြတ်လို့အပ်ပါကျမ်းတမ်းနေတဲ့စကားကိုဘယ်သူမှမနှိမ့်ဆက်ကြပါဘူးဣတိဣသောအဲ့ဒီလိုပြောပြီးတဲ့အခါကျတော့ဘာလို့တလဲဂါထာလေးတွေနဲ့ဆက်ပြီးတော့မေတော်ကိုသူကဆွဆုံးမှတယ်နဟိဝန္ဒေနသမ္မာနာမေစုကပိယတတနာခရဝါစပိယဟွန်တိအတမိလောကေပရမိသာဝန္ဒေနာယုအစင်းနှင့်သမ္ပန္နာပြည့်စုံသည့်သမ္မာနာပိဖြစ်ပါလျက်လီမေစုကချိုသာသောအတန်သည်ချိုသာသောအတန်နှင့်ပြည့်စုံသည့်သမ္မာနာပိဖြစ်ပါလျက်လီပိယတတနာအလွန်အစဉ်တင့်တဲ့ယုအစဉ်အလွန်လှပသဖြင့်ရှိခြင်းမြတ်တို့ဘွယ်ရာရှုကြည့်ဇဘွယ်ရှိသည်သမ္မာနာဖြင့်ဖြစ်ပါတော်လည်းပဲခရဝါစာကျမ်းတဲ့စကားရှိတဲ့ပုဂ္ဂိုလ်ကိုအတမိလောကေသဤလောက၌၎င်းပရမီလောကေသတပါသောလောက၌၎င်းတတ္တဝါတို့သည်ပိယချင်းမြတ်တို့အကုသိနာဟွန်တိမဖြစ်ကြလေကုန်ပုဂ္ဂိုလ်တယောက်ဟာဝဏတံပဏရုပ်လှခြင်းလည်းလှပါစေရုပ်အစဉ်အတအရေးအစဉ်တွေကလှပတင့်တယ်ခြင်းလည်းတင့်တယ်ပါစေမင်းစုကသူ့ရဲ့ပင်ကိုတဘာဝအတန်ကကောင်းမွန်တဲ့အတန်ဖြစ်ရှင်လည်းဖြစ်ပါစေပိယဒတနာအမတန်ရုပ်အစဉ်တွေကလှပတင့်တယ်နေတဲ့အတွက်ရှုခြင်းဇပွဲရုပ်အစဉ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ရှင်လည်းဖြစ်ပါစေဒါပေမဲ့လို့ဒီပုဂ္ဂိုလ်ကခရဝါစကျမ်းတမ်းတဲ့စကားပရုဒဝါစအမတန်ယုံကြည်ကြံ့တဲ့ခက်ခံနေတဲ့စကားရှိခဲ့မယ်ဆိုရင်ဒီလောကမှာရောတ
မလွန်လောကမှာရောက်ဒီကျမ်းတဲ့စကားကိုနှိမ့်ချိုက်တဲ့ပုဂ္ဂိုလ်ဆိုတာတယောက်မှမရှိပါဘူးလို့ဒီလိုဆုံးပါတယ်နော်နောက်တစ်ခုနန္နုပတ္တိမံကာလိန္ဒုဗ္ဗနန္တိလကာဟကံနန္နုပတ္တိမံကာလိန္ဒုဗ္ဗနန္တိလကာဟတံကောကိလံသန္နာဘာနိနဘုနံပါဏိနံပိယံအမဩမေရောဣမံကဒုဗ္ဗနံအစင်မလာသောတိလကာဟတံမှမိဆွဲလျက်ရှိသောဣမံကာလိဣမဲနေနေတဲ့ဩငှက်ကိုပတ္တိနန္နုမေရောမြင်သည်မဟုတ်ပါလားဩငှက်ကိုကြည့်လိုက်ရင်ဒုဗ္ဗနရုပ်အယောင်အစင်းကလည်းမလှဘူးမဲနေတယ်တိလကာဟကမှမိတွေကလည်းဆွဲနေတယ်နော်အဲ့ဒီလိုမဲနဲ့နေတဲ့ဒီဩငှက်ကိုအမေမြင်နေမဟုတ်ဘူးလားနော်ဒါပေမဲ့သန္နာဘာနေနာသိမ်မွေးနုညံသောချိုးသားသောအတ္တဖြင့်ကျွန်းကျွလျက်ရှိသောတန်ကောကိလထိုဩငှက်ကိုဘဟုနာများစွာကုန်သောတတ္တဝအပေါင်းဘဟုနာပါဏိနာများစွာကုန်သောတတ္တဝတို့ကပိယံချင်းမြတ်တို့အပ်ပါပေ၏သိမ်မွေးနုညံ့နေတဲ့ချိုးသားတဲ့အတ္တဖြင့်ကျွန်းကျွနေတဲ့ဒီဩငှက်ကိုလူများအပေါင်းကအမတန်နှိမ့်ချိုက်ကြတယ်ရုပ်အစင်းကြည့်လိုက်တော့အစင်းမလာတာမှန်တယ်မဲ့မီးတွေစွဲနေတာလည်းမှန်တယ်မဲနဲ့နေတဲ့အယောင်အစင်းရှိတဲ့ငှက်တကောင်ဆိုတာလည်းမှန်တယ်ဒါပေမဲ့သိမ်မွေနုညံ့နေတဲ့ချိုးသားတဲ့အတန်လေးဖြင့်တွန်ကျွနေတဲ့ဒီဩငှက်ကိုလူများအပေါင်းကအမတန်ချစ်မြတ်လို့ကြတာအမေတွေ့တယ်မဟုတ်ဘူးလားနော်တတမသခိလဝါသတမန္တဗာဏိအနုဒ္ဓတောအထံတမင်စာတိပိတိမထုရံတတ္တဗာတိတံတတမထို့ကြောင့်သခိလဝါစာသခိလဝါစာယသိမ်မွေနုညံပြည့်ပြည့်သောစကားဖြင့်မန္တဗာဏိပညာဖြင့်နှိုင်းချင်းလျက်ပြောချတတ်သောအနုတတောပြည့်လွင်သောစိတ်ဓာတ်မရှိသောပုဂ္ဂိုလ်ဤဝါအထံစအကျိုးစီးပွားနှင့်ဆက်ရှင်သောစကားကို၎င်းဓမ္မံစအကြောင်းတရားနှင့်ဆက်ရှင်သောစကားကို၎င်းအနုတ္တတောပြည့်လွင်သောစိတ်ဓာတ်မရှိသောပုဂ္ဂိုလ်သည်အထံစအကျိုးတရားနှင့်ဆက်ရှင်နေတဲ့စကားကို၎င်းဓမ္မစအကြောင်းတရားနှင့်ဆက်ရှင်နေတဲ့စကားကို၎င်းဒီပိတိသင်္ချာပြတတ်၏တတ္တထိုပုဂ္ဂိုလ်ဤပါတိတံပြောဆိုအပ်တဲ့စကားသည်မတူရန်ချုံမြင်ကောင်းမြတ်လှပါပေ၏ဒါကြောင့်အမေသိမ်မွေနုညံ့တဲ့စကားလေးရှိဖို့လိုတယ်သိမ်မွေနုညံ့တဲ့စကားရှိတဲ့ပုဂ္ဂိုလ်ကပညာနဲ့နှိုင်းချိန်ပြီးတော့မှစကားတစ်ခုပြောဖို့လည်းလိုတယ်ပညာနဲ့နှိုင်းချိန်ပြီးတော့ပြည့်လွင်တဲ့စိတ်ဓာတ်မရှိပဲပြောကြလိုက်တဲ့ထိုပုဂ္ဂိုလ်ရဲ့စကားဟာအထအကျိုးစီးပွားနဲ့ဆက်ရှင်တဲ့စကားလည်းဖြစ်တယ်ဓမ္မအကြောင်းတရားနဲ့ဆက်ရှင်တဲ့စကားလည်းဖြစ်တယ်တနည်းပြောရင်တော့အထအနတ္တိပဲရှိတဲ့စကားလည်းဖြစ်တယ်ဓမ္မစကားလုံးလေးတွေကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအလွန်အစင်တည်းမြင်ပါပြီးရင်ကျသိမ်မွေ့နေတဲ့စကားလုံးတွေလည်းဖြစ်တယ်ဒီစကားလုံးတွေရဲ့အနတ္တိပဲကိုလှမ်းကြည့်လိုက်ရင်လည်းအနတ္တိပဲအနှစ်သာရတွေကအလွန်ပြည့်ဝနေတဲ့စကားလည်းဖြစ်တယ်အဲဒီလိုပုဂ္ဂိုလ်ပြောကြနေတဲ့စကားတွေဟာအမတန်ချုံမြင်ကောင်းမြတ်ပါတယ်ဆိုပြီးတော့ဒီလိုဆုံးပါတယ်အဲဒီတော့ဒီနေရာမှာအဲဒီလိုဆုံးမလိုက်တဲ့အတွက်ဘာဖြစ်လဲနော်အဘိရူပတာယပိယဒသနာသမ္မာနာပိအန္တမသောမာတာတိရောမာတာပိတရောပိဧကောတပရိဘာတာတိဝသေနဗုဒ္ဓယခရဝါစာယသမ္မာနာကတ္တာခရဝါစာဣမသမိစ္ဆပရသမိစ္ဆလောကေပိယနာမနာဟွန်တိအန္တရမေကေခရဝါစာကိကိဝိဟာအမေကိုဆက်ပြီးဆုံးပါတယ်နော်အမဣမေတတ္တပိယင်ကိုသမနာတိနာတိရဝန္ဒေနသမနာကတ္တကထာနိကောတတ္တမတုရတာယမင်းစုကအမမိခင်ဣမေတတ္တဤတတ္တဝါတို့သည်ကပိယင်ကိုသမ္မာတိနာရွှေအစင်းနှင့်တူသောအစင်းအစရှိသောတတိရဝန္ဒေနကိုအယောင်အစင်းနှင့်သမနာကတ္တပြည့်စုံကြကုန်သည်ဖြစ်၍ကထာနိကောတတ္တပြောကြလိုက်တဲ့ကျွင်းကြော်လိုက်တဲ့စကားတန်ဤမတုရတာယချိုးမြင်ကောင်းမြတ်သည့်အတွေ့ကြောင့်မင်းစုကချိုးမြင်သားရသောအတန်ရှိသည်ဖြစ်ကြကုန်လျက်အဘိရူပတာယအလွန်ရောစင်းလှသည့်အတွက်ကြောင့်ပိယတတနာရှုခြင်းစပွဲရှိကြကုန်သည်သမ္မာနာပြီဖြစ်ကြပါကုန်တော်လည်းပဲအယောင်အစင်းကြည့်လိုက်ရင်ရွှေစင်းလို့ဝင်နေတယ်မှန်တယ်စကားထွက်ပေါ်လာတဲ့စကားအတန်ကိုနတ်ထောင်ကြည့်လိုက်လို့ရှိရင်လည်းအတန်ကတော့သိကောင်းတယ်နော်ရုပ်အစင်းကလည်းအလွန်လှပြီးတော့ရှုခြင်းစပွဲရှိတယ်မှန်တယ်ဒါပေမဲ့လို့အန္တမသောအောက်ထင်ပိုင်းခြားအယုံဆုံးအဖြစ်မာတာပိရောပိမိဘပဲဖြစ်ခြင်းဖြစ်ပါစေဧကောတပရိဘာတာတိဝသေနစ
Saying Chin Chojin Asashi Doji Asafi Buddha Pito Kra was Janando Zagani, the Managada Bizoni the Adwajo. Kra was Yoyin Jandan, Zagashi de Bogodi. Ibano Mesa Logi, Ilogana, Ilagombra, the Mesa Logi, Dominon Logana, Ilago. We are Nama Chikim Yano at the Bogomudi, Nahondi, Machine Jaligo. And then Maggie Lucky at Janai. Krawasagi, we are Jandan, Adango Domi that day. Did they doing Nagado? We are Nama Chimiano at the Bogomro, Midina Hondi, Machine Jaligo. Logama me Luri Gilay, a love by a Saint Lajan Lavazi, a man 11 love by Gonyan Gomazi. You are Zinigale, alone dinner Bazi. Any Bogoha, out is so often, Biomesu, a mere paper pitching PPZ, any low Bogoriha, Logama say Dame, Robari go change out Dame. Suddenly, Jandan is the Garigo, Joja Dame, swinging. Jandan needed, Pruda was as a gun, is only the Ibogoriha, Iloga Mayo. Jamalo Loga Mayo, Ibogorigo, Bedugama, Machicha Babu, Lankula, Sanjaman, Brugere. Amadan Suare, Adango, Midon that day, oh, Didirum Nelove, Didirum Hego, Beduma, Machidlo, Dilo Bogo, Mio, Jandan, Zagashi, Bogo, Miogo, Beduma, Machibabu, not a hook. Sana Banino, Banamataya, Maduraya, Wasaya, Damanaga, Dawiru, Babi, Via Hondi. Bana Banino Bana, they with those Zagago Bioja. Mataya Bibi, Maduraya, Chomindo, Wasaya, Zagani, the Managada Bizo, Jago, Durodi. Widow Babi, USA Maladi, Muli, Pitching Pibadi, Piachimiano, Jago, the Hondi Pigo E. They were Nuyan, Zagago Bioja de Bogo, Yibi de Zaga Bioja de Bogo, Chomi de Zaga Bioja de Bogo, Edilu, they waited. Yimid, Chomi net the gun, is only the Bogoriha. You are same as lad, Bogo, fishing and Pibazi, Hilo Bogo, Mugora, being waited, Yimid. Chomi Gomiad, the gun, Bizo, Nagin, Dihu, a junction, Diloga, Mayo, Terminal Loga, Mayo, Lumia, Aboga, chicken, Yanovare. Dina, Dawadami, Nano, Badadido, Imangale, Doba, Nadrida, one Adobe. Gala Dri Dilagahi ahead and Gogilam. In a Tojan, Merago, Hanjan of Yodi, what I mean, Yoluba E. Amigo, Janazaganta Contapi, Yogene. Dundeni, Gali Meneli, Sida Dubana, a young Simon Lato, Rita Wana Dobi. Go as a Abili, Gala Deri, Meda de Megondo, Dilagi, Mamido, Ne. The Managadan Bizondo. I had done some you had a Iman Goga Gogila E. Ong Hego, Dondina, Badadina, no Mini Mohobala. You are saying Gila Jile, Menire, your own single Matlabu. You are saying of it, Drida, one. Go a single Langila Metrocin, Medre, men need a beautiful, my beautiful, Sinire. Erilo Ong Head, the Gongo, a million Mohula. Ya Ivaru Bandu Bana, Damana, Dana Badrina, Buhuna Biazada. Ewa, Ido Dubana. A similar di, Ya Ajengadi. Ewa, Ido Dubana, a similar di, Dabana Bipiba, the leve. Mana Badrina, the Winuyando, Adango Domi, Dachin, Dihudo, a John Diajo. Buhuna Miazwa Gondo, Lumia, Abondoga, Biachimiano Adi, Zada Pivit Lagat Levi. You are similar, Melo. So that they may Nunya needed a than living, don't you daddy a dredger, the old Hago, Lumia about a chimney, chicken, Yanohuri, people need a million and hula. India the Makra was on that dog in Madabidu Nabi Abio. Dada Mabu another via Bow in Sando Bodo. Bakila was on Dana Mada Mudu was or other. Idi Dadamad, Idi Ido, Yadama Aji and Jongjo. Krawa so Janano Zagashi Dodadawadi Logi Logan Nai Madabidu Nami Miba Nabadoga Dolebe Abi Yomachimiano at the Hodi P. Janda needed Zagashi de Bogo de Picame swinging Eddie Bogoha Eddie Bogo Myogo Miba Nabaga Doma Chicken Yano de Sita Mashibu Yainolo.
မိခင်ရင်ဖခင်ရင်တွေကတော့မချစ်တော့ဘူးဆိုလို့ရှိရင်တော့တခြားပုဂ္ဂိုလ်တွေချစ်မြတ်နှုတ်မှုဖြစ်ဖို့ဆိုတာလွယ်ပါမလားမလွယ်တော့ဘူးဒါကြောင့်ကျမ်းတဲ့စကားရှိနေတဲ့ပုဂ္ဂိုလ်ကိုဒီလောကမှာတရားဝါရီဟာဘယ်တော့မှမိခင်ဖခင်ပဲဖြစ်ခြင်းဖြစ်ပါစေဘယ်တော့မှမချစ်ပါဘူးတတ္တမထိုကြောင့်ဘဟုဇနာတလူများအပေါင်းဤပိယဘဝံချစ်မြတ်လို့အတ္တိအဖြစ်ကိုအိဇံတော်အလိုရှိသောဘောသောတတ္တဝါသည်သက္ခိလာဝါစောပြည့်ပြည့်နုညံ့သောစကားရှိသည်သက္ခိလာဝါစောပြည့်ပြည့်သောစကားရှိသည်မန္နမထမုဒ္ဒဝါစောသိမ့်ပွေသောစကားရည်ပြည့်သောစကားနုညံ့သောစကားရှိသည်အတ္တဖြစ်လျာ၏ဒါကြောင့်သူတော်ဘာတို့ရဲ့ချစ်ခင်မြတ်နှုတ်မှုကိုလိုလားတောင်းတခဲ့မယ်ဆိုလို့ရှိရင်တော့ဘာလုပ်ရမလဲရည်ပြည့်နုညံ့သိမ့်ပွေနေတဲ့စကားရှိဖို့လိုအပ်ပါတယ်ဒီလိုဆုံးမနော်ပညာသင်္ခါတယမန္တယပရိစ္ဆေတတဝဝဇယနာတောမန္တဘာနိပညာသင်္ခါတယပညာဟုခေါ်ဆိုအပ်သောမန္တယဉာဏ်ဖြင့်ပရိစ္ဆေတတဝပိုင်းခြား၍ဝဆနာတော်ပြောဆိုခြင်းအလေးထားရှိခြင်းကြောင့်မန္တဘာနိပညာဖြင့်နှိုင်းချင်း၍ပြောဆိုတတ်တဲ့ပုဂ္ဂိုလ်မျိုးသည်အတ္တဖြစ်တဲ့ပါပေ၏ပညာနဲ့ပိုင်းခြားပြီးတော့မှနှိုင်းချင်းပြီးတော့စကားတစ်ခုပြောတဲ့နဲ့ဝိနာဥဒ္ဒေစေနပမာဏယုတ်တတေဝကရဏတော်အနုတ္တအနုတ္တတော်ဥဒ္ဒေစေနစိတ်ပြန်လွင်ခြင်းဥဒ္ဒေဇာတရားဖြင့်ဝိနာကင်း၍ပမာဏယုတ်တတေဝအတိုင်းအတ္တပမာဏရှိတဲ့စကားအတိုင်းကြပမာဏနှင့်ရှင်းသည်သာလျှင်ဖြစ်သောစကားကိုကထဏတော်ပြောကြားခြင်းအဖြစ်အနုတ္တတော်စိတ်မပြန့်လွင့်တဲ့ပုဂ္ဂိုလ်မျိုးသည်အတ္တဖြစ်တဲ့ပါပေ၏ပညာနဲ့နှိုင်းချိန်ပြီးတော့စကားပြောတယ်ပြည့်ပြည့်တဲ့နုညံ့တဲ့သင်္မွေးတဲ့စကားပြောတယ်မှန်တယ်ဒါပေမဲ့လို့တနေ့လုံးတနေ့ကုန်တနေ့ကထိုင်ပြီးပြောနေရမလားမဟုတ်ဘူးတဲ့ဘာလဲစိတ်ဓာတ်တွေမပြန့်လွင်ပဲပြောတဲ့အတိုင်းအတာပမာဏလောက်ကလေးသာပြောပြီးတော့စိတ်ဓာတ်မပြန့်လွင်တဲ့ပုဂ္ဂိုလ်မျိုးလည်းဖြစ်တဲ့လေဟိုကြောင့်ပြောလိုက်ဒီကြောင့်ပြောလိုက်ဟိုကြောင့်ပြောလိုက်ဒီကြောင့်ပြောလိုက်အဲ့လိုပြောနေတဲ့ပုဂ္ဂိုလ်ဟိုကြောင့်စိတ်ရောက်လိုက်ဒီကြောင့်စိတ်ရောက်လိုက်ဆိုပြီးစိတ်ပြန့်လွင်မှုတွေဖြစ်မနေဘူးလားဖြစ်နေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးမဖြစ်သင့်ဘူးတဲ့နော်အတိုင်းအတ္တပမာဏနဲ့နှိုင်းချိန်ပြီးတော့စကားလေးတစ်ခုပြောသင့်ပါတယ်ယောဟိဧဝရူပပုဂ္ဂလောပါဠိစအထင်္စအဓိပေတိယောဧဝရူပဧကဲ့သို့သဘောရှိသောယောပုဂ္ဂလောအကျင့်ကဲ့သို့သောပုဂ္ဂိုလ်သည်ခုလိုပညာနဲ့နှိုင်းချိန်ပြီးပြည့်ပြည့်နုညံ့တဲ့စကားပြောတဲ့အတိုင်းပြောနေတဲ့ပုဂ္ဂိုလ်ဟာဘာဖြစ်လဲပါဠိစပါဠိစကားလုံးကို၎င်းအထင်္စအ내တိဘကို၎င်းဒီပေတိသင်ရှားပြ၏စကားလုံးလေးတွေကြည့်လိုက်လို့ရှိရင်လေပေါ်ပေါ်လွင်လွင်လေးနဲ့ချိုးချိုးသားသားစကားလုံးမျိုးလေးတွေသိမ့်မွေးတဲ့စကားလုံးလေးတွေပြောတယ်အဲ့ဒီစကားလုံးရဲ့အ내အတိတ်ပဲတွေကိုပြန်ကြည့်လိုက်လို့ရှိရင်လေအ내အတိတ်ပဲတွေကလင်းနေပြီးအနှစ်သာရတွေကပြေဝနေတယ်အဲ့ဒီလိုစကားမျိုးကိုသာထင်ရှားပြရတတဗာတိတံကရဏနိတိတံကရဏတဏိတိတံကတဝပရံအနကောသေတဝကတိတာတယမတုရံတိဥစ္စတိတတ္တထောကဲ့သို့သောပုဂ္ဂိုလ်ဤဗာတိတံပြောကြားအပ်သောကရဏနိတဏိတိတံအကြောင်းတရားကိုမှီ၍နေသောအကြောင်းတရားကိုမှီနေတယ်ဆိုတာကအကျိုးကိုဖြစ်ပေါ်စေနိုင်တဲ့စွမ်းအင်ရှိတဲ့အကြောင်းတရားတွေကိုအမြင်ပြုပြီးဖြစ်ပေါ်လာတဲ့စကားမျိုးကိုပြောနေတာနော်ဒါကြောင့်တတ္တထောပုဂ္ဂကရဏနိတိတံအကြောင်းတရားကိုမှီ၍ဖြစ်ပေါ်လာသောတတ္တထောပုဂ္ဂိုလ်ဤဗာတိတံပြောကြားအပ်တဲ့စကားကိုတတ္တထောပုဂ္ဂိုလ်ဤဗာတိတံပြောကြားအပ်သောကရဏနိတိတံအကြောင်းကိုမှီ၍ဖြစ်ပေါ်လာတဲ့စကားကိုကတ္တဝပြု၍ပရံသူတော်ဘာကိုအနကောတိတဝဆင်းရဲခြင်းမပြုမူ၍ကတိတတာယပြောဆိုခြင်းရှိသည့်အတွက်ကြောင့်မဒုရံချုံမြေကောင်းမြတ်တဲ့စကားရှိတဲ့ပုဂ္ဂိုလ်မျိုးသည်အတ္တဖြစ်တဲ့ပါပဲ၏စကားပြောပြီဆိုလို့ရှိရင်ပြောတဲ့စကားသည်အကြောင်းနဲ့ဆက်ရှင်နေတဲ့စကားအကျိုးနဲ့အကျိုးတရားကိုဖြစ်စေတတ်တဲ့အကြောင်းနဲ့ဆက်ရှင်နေတဲ့အကြောင်းကိုမှီနေတဲ့စကားမျိုးလည်းဖြစ်တဲ့လေသူတို့ဘာကိုဆင်းရဲမှုချင်းချောက်မှုပြုတဲ့စကားမျိုးလည်းမဖြစ်တဲ့ဘူးသိမ်မွေနှုညံ့တဲ့စကားမျိုးသာဖြစ်ရအဲဒီလိုစကားမျိုးကိုမတုရချုံမြင်ကောင်းမြတ်တဲ့စကားလို့ခေါ်တယ်သူတော်ကောင်းဆိုတာကအဲဒီလိုချုံမြင်ကောင်းမြတ်တဲ့အကျိုးရှိတဲ့စကားမျိုးကိုပြောတင်ပါတယ်ဆိုပြီးတော့မိခင်ကိုဆိုဆုံးပါတယ်နော်အဲဒီလိုဆိုဆုံးမလိုက်တဲ့အတွက်ဘာဖြစ်တယ်လဲအဲဒီအချိန်ကစပြီးတော့သာတတောပဋ္ဌာယအာသရသမ္ပနာဟောတိမာထုမိခင်သည်တော်ထိုချင်းကမှပဋ္ဌာယဆံ၍အာသရသမ္ပနာကျင့်ဝအာသရနှင့်ပြည့်စုံတဲ့အမျိုးကောင်းသမီးသည်ဟောတိဖြစ်ခဲ့လေပြီဓာတ်ငွေလေးကြည့်ပေါ့နော်ဓာတ်ငွေလေးကတစ်ချိန်လုံးကဒီသုဇာတာကဘုရားရှင်ရဲ့မေတော်ဖြစ်ခဲ့ပူပါတယ်နော်ခုဒီအဲ့မှာခုနကမေတော်ကခုအနာတပင်ကျောင်းတော်ကြီးရဲ့ချွေးမ
ဝိသခရဲ့ညမသူဇာတာပဲသူဇာတာကတခြင်းကဘုရားအလောင်းတော်ရဲ့မိခင်ဖြစ်ခဲ့ဘူးတယ်အဲ့ဒီမိခင်ဘဝမှာလည်းသူကကြမ်းတမ်းခက်ထန်နေတဲ့စကားလုံးတွေကိုမပြောတတ်ဘူးလားပြောတတ်တယ်အဲ့ဒီဝါဒနာဓာတ်ငွေကကပ်ပြီးပါမသွားဘူးလားပါသွားတယ်ဘဝတိုင်းကပ်ပါသွားတယ်ပါသွားလိုက်တဲ့အချိန်ကကိုနောက်ဆုံးဘုရားရှင်နဲ့လာတွေ့တဲ့ဘဝအနာတပင်ကျောင်းတော်ကြီးရဲ့ချွေးမဖြစ်ပြီးအဲ့ဒီဘဝကြောင့်လည်းသူကကြမ်းတမ်းခက်ထန်နေတဲ့စကားတွေမရှိဘူးလားရှိတယ်တအိမ်လုံးမှာသူနဲ့ရံမဖြစ်တဲ့ပုဂ္ဂိုလ်ရှိလားမရှိဘူးနော်တအိမ်လုံးမှာပွက်စီနဲ့နေအောင်သူကအကုန်လုံးကြမ်းတမ်းပြီးလိုက်ပြီးချင်းချောက်ပြီးစကားပြောနေတယ်အဲ့ဒီပုံစံနဲ့သူနေခဲ့တာအတိတ်ကလည်းဒီလိုနေထိုင်ခဲ့တဲ့ဓာတ်ငွေတွေကဘဝတစ်ခုပြီးတစ်ခုရင့်ကျက်မလာဘူးလားရင့်ကျက်လာတယ်ဒါကမကောင်းတဲ့ဘက်ကကောင်းတဲ့ဘက်ကိုပြန်ကြည့်လိုက်အောင်အဲ့ဒီဘဝမှာသူကဘုရားသားဖြစ်တဲ့ဘုရားအလောင်းတော်ရဲ့ဆိုးဆုံးမှချက်ကိုသူကလိုက်နာပြီးပြုကျင့်ခဲ့တယ်ကိုကျင့်သီလတွေနဲ့ပြည့်စုံအောင်တစ်ချိန်မှာတန်ရင်ကရပြီးပြုကျင့်ခဲ့တယ်ပြုကျင့်ခဲ့တဲ့ဒီဓာတ်ငွေလေးကလည်းကပ်ပါလာတော့ခုဘုရားအရှင်နဲ့လာပြီးတော့အနာရပင်ကျောင်းတော်ကြီးရဲ့အိမ်မှာလာပြီးဆုံကြပြီဆုံလိုက်တဲ့အချိန်ကမှလည်းဘုရားရှင်ကတရားတစ်ပုဒ်လောက်ဟောလိုက်တာနဲ့စိတ်တတ်တဲ့နုညံ့ပျော်ပြောင်းပြီးမသွားဘူးလားပြောင်းတယ်ပျော်ပြောင်းသွားတယ်နော်ကောင်းတဲ့ဓာတ်ငွေလေးကိုတစ်ဖက်ကမွေးခဲ့တဲ့အတွက်ကောင်းတဲ့ဓာတ်ငွေလေးတွေကလည်းပြန်ပြီးတော့တစ်ဖန်ကိန်းပါပြီးမလာဘူးလားကိန်းပါလာနိုင်တယ်ဒါကြောင့်မကောင်းတဲ့ဓာတ်ငွေတွေကိုဘဝတစ်ခုမှာမွေးမြူခဲ့ရင်လည်းဒီမကောင်းတဲ့ဓာတ်ငွေတွေကဘဝတိုင်းဇက်တက်လိုက်ပါပြီးမသွားတတ်ဘူးလားသွားတတ်တယ်ကောင်းတဲ့ဓာတ်ငွေတစ်ခုကိုလိုက်နာပြုကျင့်ခဲ့မယ်ဆိုရင်လည်းဒီကောင်းတဲ့ဓာတ်ငွေကဘဝတိုင်းဆက်ခါလိုက်ပါပြီးမသွားနိုင်ဘူးလားသွားနိုင်တယ်ဒါကြောင့်ဝါဒနာပါကြီးဆက်တိုင်းမိတယ်ကောင်းတဲ့ဝါဒနာပဲဖြစ်ဖြစ်မကောင်းတဲ့ဝါဒနာဓာတ်ငွေပဲဖြစ်ဖြစ်ဘဝတိုင်းဇက်တိုင်းလိုက်ပြီးတော့အမိမလိုက်ဘူးလားလိုက်နေတယ်ဒါတတိရှိဖို့လိုပါတယ်နော်ဒါဟာသုဘတိတဝါစာဆိုတဲ့မင်္ဂလာတစ်ခုနဲ့ဆက်ဆက်ပြီးတော့ဟောနေတဲ့တရားပါနော်ဒါကြောင့်သုဘတိတဝါစာဖြစ်အောင်မလုပ်ရမလဲစကားအရာအင်္ဂါ၄ဓာတ်နဲ့ပြည့်စုံအောင်ပြောဆိုတတ်ဖို့လိုတယ်နောက်တစ်ခုကတော့ဗာလဲသန္တရာဝဇင်းဒုက္ခမှထုတ်ဆောင်ကဲ့တဲ့ကြောင့်ဖြစ်တဲ့သီလနဲ့စတဲ့တရားစကားသမာဓိနဲ့စတဲ့တရားစကားပညာနဲ့စတဲ့တရားစကားနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်ဖြစ်တဲ့မဲ့ခင်၈ပါးကျင့်စဉ်တရားတွေနဲ့စတဲ့တရားစကားမျိုးသာပြောကြသင့်တယ်အဲ့ဒီလိုပြောကြခဲ့ရင်တော့ထိုပြောနေတဲ့ပုဂ္ဂိုလ်ရဲ့တန်တာမှာသုဘတိတဝါစာဆိုတဲ့မင်္ဂလာတစ်ခုနဲ့ပြည့်စုံမလားဘူးလားပြည့်စုံလာပြီနော်ကဲသုဘတိတဝါစာဆိုတဲ့မင်္ဂလာပြည့်စုံပြီဆိုလို့ရှိရင်ထိုဂါထာလေးပြီးသွားပြီအဲ့ဒီနောက်ထပ်မြတ်စွာဘုရားဂါထာတစ်ခုဆက်ပြီးဟောတယ်ဘာဂါထာလဲမာတာပိတုဥပဌာနဗုဒ္ဓဒါရတသင်္ကဟောအနာကုလသကမ္မန္တဧတံမင်္ဂလမုဒ္ဓမဝရိဝဗုဒ္ဓတိလောယေနိမေလျောက်လာညာဥဒကရောနတမာတာပိတုအမိအဘကိုယံဥပဌာနိသအကျဉ်လုံကျွေးပြုစုခြင်းသည်၎င်းဗုဒ္ဓအတာရတသမယကိုယောသင်္ကောသအကျဉ်ချင်းမြောက်ထောက်ပင်ခြင်းသည်၎င်းအနာကုလရှုပ်ထွေးခြင်းကင်းတန်ရှင်းကုန်သောယေကမန္တသအကျဉ်လုပ်ငန်းရတို့သည်၎င်းအထိရှိကြလေကုန်၏ဧတံဤလေးပါးသောတရားသည်ကဥဒ္ဓမံကောင်းမြတ်သောမင်္ဂလာပါပေတည်းနောက်ထပ်မင်္ဂလာတရားမြတ်စွာဘုရားဘယ်နှခုဆက်ဟောလဲ၄ခုအဲဒီတော့ဒီနေရာမှာမိဘကိုပြုစုလုပ်ကျွေးတယ်ဆိုတာကဘာလဲဥပဌာဏနာမပါဒဒောဝနာသမ္ဘာဟနဥစ္စာဒနာနှပနိဟိသတုပိစယသံပဒနိနာသဥပကာရဏဒီလိုဖွင့်ထားတယ်နော်မိဘကိုစိတ်ကခံစားတဲ့ပြုစုလုပ်ကျွေးတယ်ဆိုတာကဘာလဲတဲ့နော်မိဘကိုခြေဆေးပေးရမယ်စုပ်နေပေးရမယ်နင်းနှိပ်ပေးရမယ်ရေချိုးပေးရမယ်မိဘအလိုရှိတဲ့ပစ္စည်း၄ပါးဖြင့်ထောက်ပံ့ပြီးတော့ပူဇော်ပေးရမယ်ဒါကမိဘကိုယူသေးစွာပြုစုလုပ်ကျွေးခြင်းပဲနော်မိဘအပေါ်မှာတင်နေတဲ့မိဘကျေးဇူးတွေသာသမီတွေအပေါ်မှာများစွာရှိကြပါတယ်ဒီလိုဂုဏ်ကြီးမနေတဲ့မိဘတို့ကိုပြုစုလုပ်ကျွေးခြင်းဖြင့်အလွန်အကျိုးကြီးမြတ်ပါတယ်အလွန်အကျိုးကြီးမြတ်တဲ့အတွက်ကြောင့်လည်းမိဘနှစ်ပါးမှာတကယ်လုပ်ကျွေးပြုစုတတ်တဲ့ကျေးဇူးရှင်တွေမဖြစ်ဘူးလားဖြစ်တယ်နော်အဲဒီတော့ဒီကျေးဇူးကြီးမားပုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားလည်းဆက်ပြီးတော့ဟောပါတယ်ဘယ်လိုလဲတတ္ထယတမမတာပိတရောဘုပဂရဗုဒ္ဓနာအထကမအနုကံပကတထထိုမင်္ဂလာတရား၄မျိုးတို့တွင်ယတမအကျဉ်ကြောင့်မာတာပိတရောမိဘနှစ်ပါးတို့သည်ဗုဒ္ဓနာသာသမီတို့အပေါ်၌ဘုပဂရများသောကျေးဇူးရှိလာကုန်၏အထကမ္မသာသမီတို့၏အကျိုးစီးပွားကိုလိုလားတောင်းတသောစိတ်ဓာတ်ရှိကြကုန်၏
အနုကမ္မကသာသမီတို့အပေါ်၌အစဉ်မကွာတနာဆောင်လျှောက်တတ်သောစိတ်ဓာတ်ရှိကြကုန်၏မိဘတွေကအမတန်ကျေးဇူးများတယ်သာသမီကိုကိုယ်လွယ်လာပြီဆိုတဲ့အချိန်ခါကစပြီးငါသားလေးဘယ်တော့မှကြီးပွားချမ်းသာပြီးတော့မွေးဖွားလာရပါမလဲဆိုပြီးကိုယ်လွယ်တဲ့အချိန်ကစပြီးသာသမီအပေါ်၌မေတ္တာတက်တွေကကင်းရောက်ပြီးမလာခဲ့ဘူးလားလာခဲ့တယ်နော်အဲဒီလိုမိဘတို့ရဲ့မေတ္တာတက်တွေကကင်းဝလာတဲ့အခါမွေးဖွားလာပြန်တော့လေသာသမီအပေါ်မှာမေတ္တာတက်တွေကအလွန်အမကောင်းဘူးလားအကောင်းသေးတယ်မိဘကိုပြုစုသာသမီတွေကိုမိဘကကောင်းမွန်ရိုသေစွာဖြင့်ပြုစုလုပ်ကြတယ်မှဲ့တယ်ရှင်နေကြဘိုးတွေအစရှိသည်ဖြင့်ဘယ်လိုတတ္တဝါမှမနှောက်ယှက်နိုင်အောင်အမတန်ကာကွယ်စောင့်ရှောက်ပေးတယ်သာသမီတို့ရဲ့အကျိုးကိုလိုလားတောင့်တနေတဲ့စိတ်ထားမိဘမှာအမြဲတမ်းရှိတယ်အဲ့ဒီစိတ်ထားတွေဟာမေတ္တာတတ်နဲ့ရှင်နေတဲ့စိတ်ထားလို့မပြောနိုင်ဘူးလားပြောနိုင်တယ်နော်ဒီကြတဲ့မှာငါသားလေးချမ်းသာပါစေငါသမီးလေးချမ်းသာပါစေစသည်ဖြင့်မေတ္တာဘာဝနာကမ္မဋ္ဌာန်းစိပြန်တတ်တဲ့သူတော်ကောင်းတဦးဖြစ်တဲ့မိဘသာဖြစ်ခဲ့မယ်ဆိုရင်ဒီမှာမေတ္တာဘာဝနာကမ္မဋ္ဌာန်းနေလဲပွားများအထုတ်လို့မရနိုင်ဘူးလားရနိုင်ပါတယ်မေတ္တာဘာဝနာရည်ချက်ပပြန့်ပေးနေတဲ့စိတ်ဓာတ်ကမပွားပေမဲ့လို့မိဘရဲ့တန်တာမှာသာသမီအပေါ်၌ထင်ရှားတည်ရှိနေတယ်နောက်တစ်ခုမိဘတွေဟာသာသမီကိုအမြဲတမ်းတနာစောင့်ရှောက်တတ်တဲ့ကရုဏာတရားရှိတယ်သာသမီဒုက္ခရောက်မှာကိုနည်းနည်းမှလွတ်လပ်တောင်းတတဲ့စိတ်ထားမရှိဘူးသာသမီကိုဒုက္ခတစ်ခုကိုရောက်ခဲ့ပြီဆိုလို့ရှိရင်လည်းဒီဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ထားမိဘတိုင်းမှာမရှိဘူးလားရှိတယ်ဒါကရုဏာဘာဝနာတစ်မျိုးပဲယံဗုဒ္ဓေမိကိလေသာပန္တုမခိတတရိရကေအာဂတေဒိဋ္ဌဝပန္တုကပုံစိတ်တဝမတ္တကဥပသင်္ကေသင်္ကံယတပရိသုံဗန္တာသတိနိဟဥပါတိတိဟောဗုဒ္ဓေသာသမီတောကိုပဟိအိမ်ပြင်ဘ၌ကိလေသာကစားခဲ့၍ပန္တုမခိတတရိရကေမြေမုံအလိမ့်လိမ့်ကြံထတဲ့ခန္ဓာကိုယ်ရှိသည့်တို့ကိုခန္ဓာကိုယ်ရှိကြကုန်လည်းဖြင့်အာဂတိဆက်ရောက်လာသည့်တို့ကိုဒိဋ္ဌဝမြင်ခဲ့သည်ရှိသောပန္တုကမြေမုံကိုပုံစိတ်တဝပုတ္တပေ၍မတ္ထကံဥခုံးထဲ၌ဥပသင်္ကံယန္တနန်းရှုံကြကုန်လည်းဖြင့်ပရိသုံပန္တသပါဇက်ဖြင့်စုပ်ကြကုန်လည်းရဲ့တိနေဟံချင်းမြတ်တို့အခြင်းကိုဥပါဒိတိဖြစ်ပေါ်စေကြလေကုန်၏သာသမီတွေအိမ်ပြင်ထွက်ပြီးဆော့ပြီးကစားပြီးမြို့မုံအလေးလေးနဲ့ကပ်ပြီးလာခြင်းလဲလာပါစေဘာဖြစ်တယ်လဲဒီသာသမီတွေအပေါ်မှာကန့်ရှိနေတဲ့မြို့မုံတွေကိုပုတ္တပေးလိုက်တယ်ပုတ္တပေးပြီးတော့ခေါင်းကိုနမ်းတယ်ပါဇက်နဲ့လိုက်ပြီးတော့စုပ်ကြတယ်ဒီလောက်ချစ်မြတ်နှုတ်ကြတယ်နော်ဘလောက်ပဲထွေးတွေတန်နေပင်နေပလိစေဘလောက်ပဲမြူးမုံနေလိမ့်ကနေပလိစေသာသမီအပေါ်မှာမိဘတို့ကအလွန်ချင်းမြတ်လို့တဲ့အမူအရာတစ်ခုကိုဖော်ပြနေတာပါနော်နောက်တစ်ခုဝတ္တတတံမိမာဒပိတောတိသေနပရိဟရန္တာဗုဒ္ဓတေတံပฏิကရံကတောအတ္တမထာနှစ်ပေါင်းတရားနော်ဝတ္တတတံပိနှစ်ပေါင်းတရားကာလပတ်လုံးသောလည်းပဲမာဒပိတောမိဘနှစ်ပါးတို့ကိုတိသေနဥခေါင်းဖြင့်ပရိဟရန္တာထမ်းဆောင်ကြကုန်လည်းရဲ့ဗုဒ္ဓသာသမီတို့သည်ဒေသံထောမိဘတို့အပရိကရံကျေစုတုံကိုကတုံပြုခြင်းဟာအတ္တမထံဘယ်တော့မှမစွန့်နိုင်ကြလေကုန်မိဘနှစ်ပါးကိုဥထိတ်တဲ့တင်နှစ်ပေါင်းတရားကာလပတ်လုံးပြုစုလုပ်ကြခြင်းလည်းလုပ်ကြပါမိဘတို့ရဲ့ကျေစုကိုပြန်ပြီးကြည်အောင်ဆက်နိုင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးတဲ့နော်ယတမသတေအပဒကဘောဓကဣမတလောကတဓတ္တိတရောဗြမသမ္မတာပုပ္ပစရိယသမ္မတာယတမသအကျဉ်းကြောင့်ကတေထုမိဘနှစ်ပါးတို့သည်အပဒကသာသမီတို့ကိုကြည်ပါအောင်ပြုစုဆောင်ရှောက်ခဲ့ကြလေကုန်၏ဘောဓကမွေးမြူခဲ့ကြလေကုန်၏ဣမတလောကတဤလောကကိုတတေတရထင်ရှားအောင်ပြတတ်ကြကုန်၏ထင်ရှားအောင်ပြတယ်ဆိုတာကဘယ်လိုနေထိုင်ရမလဲဘယ်သူကိုဘယ်လိုဆက်ဆံရမလဲဒါကအမေလို့ခေါ်တယ်ဒါကအဖေလို့ခေါ်တယ်ဒါကဦးလို့ခေါ်တယ်ဒါကအကိုအမလို့ခေါ်တယ်ဘယ်လိုပေါင်းသင်းဆက်ဆံရမလဲဘယ်လိုနေထိုင်ရမလဲဘယ်လိုစကားမျိုးတွေပြောရမလဲစသည်ဖြင့်လောကနဲ့ဆက်ဆံရေးမှန်သမျှလောကမှာသိတဲ့အကြောင်းအရာမှန်သမျှကိုမိဘတွေကတတ်ဆွမ်းသမျှသာသမီကိုဆုံးဆုံးမပြီးမပေးဘူးလားပေးတယ်နောက်တစ်ခုဗြမတံမတ္တဗြမဟုခေါ်သမုတ်အကုန်၏ဗြမလို့ခေါ်သမုတ်နိုင်တယ်ပုဗ္ဗစရိယတမ္မတ္တလက်ဥဆရာဟု၍လည်းခေါ်ဆိုနိုင်မှုကုန်၏လက်ဥဆရာလို့လည်းမိဘတွေကိုခေါ်နိုင်ပါတယ်ဗြမတမ္မတ္တဗြမလို့လည်းခေါ်နိုင်တယ်ဆိုတာကဘာလဲလို့ဆိုတော့
မိဘတွေဟာသာသမီအပေါ်နဲ့ခုနကပြောခဲ့တဲ့အတိုင်းပဲမေတ္တာတက်တွေကင်းဝနေတယ်သာသမီတို့ဆင်းရဲဒုက္ခတခုခုရောက်ခဲ့ရင်လည်းဒီဒုက္ခမှာထုတ်ဆောင်ကဲတင်ခြင်းနဲ့ကရုဏာတက်တွေလည်းမကင်းဝဘူးလားကင်းဝခဲ့သာသမီတွေချမ်းသာတာနေပါစေသာသမီတွေပြောရွှင်မြူးတို့ပြီးချမ်းသာတာနေရရင်မိဘတွေဝမ်းမသာဘူးလားဝမ်းသာတယ်မုဒိတာတက်တွေလည်းမိဘတို့တန်တမကင်းဝလျက်ရှိတယ်အချိန်တန်အရွယ်ရောက်လူလားမြောက်တဲ့အချိန်ကမှသူ့အိမ်နဲ့စနစ်တကျနေထိုင်နိုင်တဲ့အချိန်ကမိဘတွေကသာသမီနဲ့ပတ်သက်ပြီးကြောင်းကြမှုတောင့်တမှုတွေသိမရှိတော့ပဲမိဘတွေအပေါ်နဲ့အညီအမျှစိတ်ထားနိုင်တဲ့ဥပ္ပခါသဘောတွေလည်းမရှိဘူးလားရှိတယ်ဒါကြောင့်မြမာတွေဟာမေတ္တာကရုဏာမုဒိတာဥပ္ပခါခေါ်တဲ့မြမဇုတရား၄ပါးနဲ့နေထိုင်ကြသလိုမြမဇုတရား၄ပါးကိုပွားများအထောက်ပြီးမေတ္တာဇံကရုဏာဇံမုဒိတာဇံဥပ္ပခါဇံနေဝင်စားပြီးနေထိုင်ကြသလိုမိဘတွေဟာလည်းသာသမီအပေါ်နဲ့မေတ္တာကရုဏာမုဒိတာဥပ္ပခါခေါ်တဲ့မြမဇုတရား၄ပါးကိုအစင်မကွာပွားများအထုတ်ပြီးနေထိုင်လိမ့်ရှိတဲ့အတွက်ကြောင့်မိဘတွေဒီမြမာနဲ့တူတယ်လို့ဒီလိုခေါ်တယ်နော်လက်ဦးเสียလည်းမြည်တယ်မိဘတို့ကကောင်းဆုံးစပ်ပြီးတော့အမျိုးမျိုးသင်ပေးရတယ်မိဘတွေသင်ပြီးတဲ့နောက်ပိုင်းအချိန်တန်အရွယ်ရောက်လာလို့ကြောင်းအပ်နိုင်တဲ့အချိန်ကကြမှာတခြားပုဂ္ဂိုလ်တွေကသင်တဲ့ပညာတွေကိုသင်ပေးကြတာဖြစ်တယ်ဒါကြောင့်မဲဦးလက်ဦးเสียမြည်တတ်တဲ့ပုဂ္ဂိုလ်တွေဟာဘယ်ပုဂ္ဂိုလ်တွေလဲလို့မေးရင်တော့မိဘနှစ်ပါးပဲဖြစ်တယ်ဒါကြောင့်တတမံတေတဥပါဒနာဣဒပတန္တပစ္စသက္ကတုကိသအဝဟတိတတမတို့ကြောင့်တေတံထုံမိဘနှစ်ပါးတို့ကိုဥပဌာဏံပြုစုလုံကျွခြင်းသည်ကဣဒဤလောက၌ပတန္တံသာချီးမွမ်းထိုက်သည်၎င်းပစ္စတမနောလောက၌သက္ကတုကိသနတ်ပြည်နတ်လောကနတ်ချမ်းသာကို၎င်းအဝဟတိရွတ်ဆောင်၍ပြနိုင်လေ၏ဒါကြောင့်ဒီလိုကျေးဇူးကြီးမားလှတဲ့မိဘနှစ်ပါးကိုရိုသေစွာပြုစုလုံကျွခြင်းသည်ဒီလောကမှာလည်းချီးမွမ်းခံရတယ်မိဘကိုရိုသေစွာပြုစုလုံကျွနေတဲ့သူတော်ကောင်းတို့ဖြစ်တယ်ဆိုပြီးဘုရားဆရာရှိတော်ရာသူတော်ကောင်းတို့ကချီးမွမ်းမြောက်စားကြတယ်ဓမ္မလွန်လောကမှာလည်းနတ်ရွာတုဂတိချမ်းသာဆိုတဲ့ဒီချမ်းသာကိုဒီပြုစုလုံကျွနေတဲ့ကုသိုလ်ကံစေရနာတွေကရရှိအောင်ရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိနေတယ်ဒါကြောင့်မင်္ဂလာမိဘကိုပြုစုလုံကျွခြင်းကိုမင်္ဂလာတစ်ခုလို့မြတ်စွာဘုရားကဟောထားတယ်နော်နောက်ဘာဆက်ဟောသေးလဲယမတိမာတာပိရောပုပ္ပစရိယာတိဩစရိအာဟုနေယသဗုဒ္ဓနာပဇာယအနုကမ္ပကမာတာပိရောမိဘနှစ်ပါးတို့ကိုယမတိသာယမဟု၍၎င်းပုပ္ပစရိယာတိသလက်ဥဆရာဟု၍၎င်းဩစရိခေါ်ဆိုအပ်ပါပေ၏ခုနကပြောခဲ့တဲ့အတိုင်းမိဘနှစ်ပါးကိုမေတ္တာကရုဏာမုဒိတာဥပ္ပခါခေါ်တဲ့ဗြဟ္မစိုးတရားတွေကိန်းဝနေခြင်းဒီဟုသောအကြောင်းကြောင့်ဗြဟ္မာလိုလည်းခေါ်နိုင်တယ်ပုပ္ပစရိယလက်ဥဆရာလို့လည်းခေါ်နိုင်တယ်ဗုဒ္ဓနာသသမီတို့ဤအာဟုနေယသအာဟုနေယသဧည့်သည်တို့အလုံးငှပြုစု၍ထအပ်သောပစ္စည်းဟုသူတို့ကိုအလှခံခြင်းကထိုက်တန်တဲ့ပုဂ္ဂိုလ်တို့သည်လေဟွန်တိဖြစ်ကြလေကုန်၏ပဇာယတတ္တဝပဇာယသတိဖြစ်တဲ့တတ္တဝအပေါ်၌အနုကမ္ပကအစဉ်သနာကွယ်ကစောင့်ရှောက်တတ်ကြလေကုန်၏အာဟုနေယဂုံနော်ဧည့်သည်အတွက်ထားတယ်ဆိုတာကတော့ဧည့်သည်အပေါ်မှာများသောအဖြစ်နဲ့ယုတိစွာပြုစုလုံကျွေးတတ်တဲ့ဓလေ့ဝါဒနာရှိတဲ့အတွက်ဧည့်သည်တွေကိုယုတိစွာပြုစုလုံကျွေးတယ်လို့မိဘကိုလည်းဧည့်သည်တို့အတွက်ထားတဲ့ပစ္စည်းဝတ္ထုတွေတော့ကိုယ်တော်မှလည်းပဲယုတိစွာပြုစုလုံကျွေးလှူဒါန်းမယ်ဆိုရင်လှူဒါန်းတတ်တဲ့ဂုံရှိနေတယ်နော်ဘဝအများအပေါ်၌အစဉ်တနကွယ်ကစောင့်ရှောက်တဲ့စိတ်ထားရှိတဲ့သူတော်ကောင်းတွေရဲ့တန်တမာစိတ်ထားတွေထင်ရှားရှိကြသလိုမိဘနှစ်ပါးအားလည်းသားသမီးတို့အပေါ်၌အစဉ်မကွာကွယ်ကစောင့်ရှောက်နေတဲ့စိတ်ထားမရှိဘူးလားရှိကြတယ်တတမဟိနေနမတေယတကရိယသဗန္တိတောအာနိနာအထပန္နိနဝဋ္ဌိနာတယနိနသတတမထိုကြောင့်နေတို့မိဘနှစ်ပါးတို့ကိုနမတေယရှိခိုးဥညွတ်လျာဤတကရိယအယောသေးပြည့်စုံလုံကျွေးလျာဤတတမထိုကြောင့်ပန္တိတောပညာရှိတဲ့ပုဂ္ဂိုလ်သည်